Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါရှင်2019ခုနှစ်စက်တင်ဘာလ15ရက်တောက်တာနေ့ညဖြန် VOA စီစဉ်တွေကိုအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC ကနေစတင်ထုတ်လွှင့်နေပါပြီ။လိုင်းဒိုမီတာ25 32 50နဲ့လိုင်းလမ်းမီတာ190အပြင် VOA ရဲ့ Facebook စာမျက်နှာ VOA Burmese News ကနေပြီးတော့လည်းနားဆင်နိုင်ပါတယ်ရှင်။ဒီမှာခွန်ညိုပါခုညပိုင်းစီစဉ်တွေတာဝန်ယူပါမယ်ရှင်။ကျွန်တော်အောင်လင်းဦးပါ။ဒီညနားဆင်မဲ့သတင်းတွေထဲမှာတော့ဗြိတိန်နိုင်ငံလန်ဒန်မြို့တော်ကမြေရောက်ရထားအောင်မှာဒီကနေ့စောပိုင်းဖြစ်ခဲ့တဲ့ပောက်ကွဲမှုကြောင့်မိလောင်တန်ရရတဲ့သူအများပြားပါဝင်လူ20လောက်တန်ရရသွားပါတယ်။မြောက်ကိုရီးယားရဲ့နောက်ဆုံးရှိမစ်ဆိုင်းတုံးစမ်းသပ်မှုတစ်ကမ္ဘာလုံးတိုက်တန်နဲ့တုံ့ပြန်မှုမြောက်တန်ဒိတ်စာချုပ်ဖွဲ့နေတိုးကတိုက်တွန်းပါတယ်။ဒီလိုထိတ်တန့်ရောက်နိုင်ငံတကာသတင်းတွေကိုနန်းလောင်နဲ့တူချင်ညာပေးမှာပါ။အခုညနာဆင်ကြရမယ့်သတင်းတော်လေးထဲမှာတော့ရခိုင်ပြည်နယ်တွေကပြည်ပခါတွေကြောင့်ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးလာတဲ့ဒုက္ခသည်အရေးအတွက်တနည်းအချပိုများလာနေသလိုအရေးပေါ်အကူအညီတွေလိုအပ်နေတဲ့အကြောင်းအကူအညီပေးရေးအဖွဲ့တွေရဲ့ပြောကြားချက်နဲ့အတူမြန်မာပြည်ကနေဘင်္ဂလားဒေ့ရှ်ကိုထွက်ပြေးတဲ့ဒုက္ခသည်တွေရဲ့သတင်းတော်ယူတဲ့မြန်မာသတင်းတောင်တို့ကိုဖန်ဆီးတာနဲ့ပတ်သက်လို့သတင်းမီဒီယာသမားတွေရဲ့တုံ့တက်ချက်ကိုလည်းအခုလိုကြားကြရမှာပါကျိုးလောက်ကျဆွဲဆွဲကြတော့ဘာမှအခြေအနေမရှိတဲ့ဆွဲဆွဲတက်လို့ကျွန်တော်ထင်ပါတယ်။ဒီကလေးတို့တိုးဗီဇာနဲ့ဝင်ပြီးတော့ဟိုတရင်တက်ပုံရိုက်တယ်ဆွဲဟာမျိုးကတော့စိုးရတွေကဟိုလုံးဝမပေးရခံပါဘူး။တရင်မီဒီယာကောင်စီဖွဲ့ဝင်ရဲ့ပြောကြားချက်နဲ့အတူနားဆင်နိုင်ပါတယ်။ကချင်ပြည်နယ်အတွင်းလူငယ်3ဦးကိုတတ်မှုနဲ့အရာရှိစစ်သည်6ဦးကိုရုံးခုံရုံးတင်စစ်ဆေးရမှာ၅ဦးဝန်ခံပေးမဲ့ဦးဆောင်ရရှိကညှင်းဆန်နေတဲ့အခြေအနေနဲ့အတူဂျပန်ကိုဖြတ်ကျော်သွားတယ်လို့ယူဆရတဲ့ဒီကနေ့မြောက်ကိုရီးယားကနောက်ထပ်ပဲ့ထင်းတပ်ဒုံးကျည်ပြစ်လွတ်ခဲ့တဲ့အပေါ်မှာနိုင်ငံတကာကဘလို့တုံ့ပြန်ကြမလဲဆိုတာကိုလည်းသိကြရမှာပါအခုရင်ဆုံးတော့ထိတ်တန့်ရောက်နေတဲ့နိုင်ငံတကာသတင်းတွေကိုကိုအောင်လွေဦးနဲ့နန်းလောင်တို့ကကြီးညာပေးပါမယ်ရှင်ဗြိတိန်နိုင်ငံလန်ဒန်မြို့တော်ကမြေရောက်ရထားအောင်မှာဒီကနေ့စောပိုင်းလူသွားလူလာများခြင်းဖြစ်ပွားခဲ့တဲ့ပောက်ကွဲမှုကြောင့်မီးလောင်တန်ရရသူအများပြားပါဝင်လူ22ဦးတန်ရရခဲ့ကြောင်းတာဝန်ရှိသူတွေကပြောပါရယ်ရဲတပ်ဖွဲ့ကတော့အကြမ်းဖက်ဝါရီရဲ့လုပ်ရဖြစ်စုံစမ်းစစ်ဆေးနေကြတာပါရထားမှာပောက်ကွဲမှုနဲ့မီးရမှုဖြစ်ပွားကြောင်းသတင်းတွေထွက်ပေါ်လာပြီးနောက်မှာတော့ personal screen မြေရောက်ပူလာကိုလက်နက်ကန်ရဲတပ်ဖွဲ့ဝင်တွေရောက်ရှိသွားကြပါရယ်လက်လုပ်ပုံးကြောင်းမီးလောင်မှုဖြစ်ပွားခဲ့ကြောင်းလည်းလန်ဒန်ရဲတပ်ဖွဲ့ကပြောဆိုထားပါရယ်ရဲတပ်ဖွဲ့ရဲ့စုံစမ်းစစ်ဆေးမှုမှာ Britain ပြည်ရဲ့ထောက်လှမ်းရေး agency MI5 ကအကူအညီပေးနေကြောင်းလည်းရဲတပ်ဖွဲ့ကပြောဆိုထားပါ Britain နိုင်ငံရဲ့ဝန်ကြီး Boris Johnson ကတော့အခြေအနေကိုတည်ငြိမ်ရင်ဆိုင်ကြဖို့နဲ့မှန်မှန်တဲ့နဲ့မပြတ်နှံ့မှုအရေးကြီးကြောင်းပြောဆိုထားပါတယ်။မြို့တော်ဝင်စစ်တေခန်းကလည်းလန်ဒန်မြို့တော်ကိုအချမ်းဖက်ဝါလီတွေကချင်းချောက်အနားယူနေမှာမဟုတ်ကြောင်းပြောဆိုခဲ့တာပါ။ကိုရီးယားဂျုံရီယာသူတွေကတော့ယထာခေါင်မို့အထိမီးလောင်တွေတွေ့ရပြီးနောက်ပိုင်းမှာတော့ဓာတ်ရုပ်ပစ္စည်းမီးလောင်နဲ့တွေရခဲ့တဲ့ဖြစ်ဖြစ်ကြောင်းအထက်တလန့်ဖြစ်ခဲ့ရကြောင်းပြောပါတယ်။လူသားလူလာများတဲ့အချိန်ပောက်ကွဲမှုဖြစ်ရမှာအလူရဲ့တိုးဝေထွက်ပြေးကြတဲ့အတွက်ယထာအောင်မှာလိုက်ပတ်လာတဲ့ကလေးတွေကျောင်းသားကလေးအများပြားလဲတွန်းတိုက်လဲကြကုန်တယ်လို့ပြောကြပါရဲ့။ယထာထဲမှာရယူထားတဲ့ဓာတ်ပုံတွေမှာတော့ဇီဝရည်တစ်လုံးထဲမှာထည့်ထားတဲ့အဖြူရောင်ပလတ်စတစ်ဘုံတစ်ခုကိုတွေ့ရပြီးမီးလောင်တွေနဲ့ဝါယာယိုးလိုယူဆရတဲ့ပစ္စည်းတွေကိုလည်းတွေ့ရပါရဲ့။အမေရိကန်သမ္မတဒေါ်နယ်ထရန့်ကတော့လန်ဒန်မြို့တော်မှာအရှုံးလက်ရင်ဆိုင်နေရတဲ့အကြမ်းဖက်ဝါရီတယောက်ရဲ့တက်ခိုက်မှုဖြစ်ဒီကနေ့စောပိုင်းမှာပဲ Twitter လူမှုကွန်ရက်ကနေမှတ်ချက်ပေးပြောဆိုခဲ့တာပါ။ဒီချိန်မှနဲ့ဆိုရင်တော့လန်ဒန်မြို့တော်မှာအကြမ်းဖက်ဝါရီတွေတက်ခိုက်ခံရတာ6လအတွင်း5ချိန်မြောက်လည်းဖြစ်ပါရဲ့။မြောက်ကိုရီးယားရဲ့နောက်ဆုံးအကြိမ်မီဆိုင်တုံးစမ်းသပ်မှုကိုဒီကမ္ဘာလုံးအတိုင်းအတာနဲ့တုံ့ပြန်ကြဖို့မြောက်အတ္တလန်တိတ်စာချုပ်ဖွဲ့နီတိုးကတိုက်တွန်းလိုက်ပါတယ်။မြောက်ကိုရီးယားရဲ့မီဆိုင်တုံးစမ်းသပ်မှုဟာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးမြတ်ချက်ကိုထပ်မံချိုးဖောက်လိုက်တဲ့လို့ရဖြစ်တယ်လို့နိုင်ငံတကာငြိမ်းချမ်းရေးနဲ့လုံခြုံရေးကိုချိန်ချောင်းနေတဲ့အတွက်ကမ္ဘာတစ်ပေါင်းကတုံ့ပြန်မှုလိုအကြောင်းနီတိုးအတွင်းရေးမှူးချုပ် Jens Stoltenberg က Twitter လူမှုကွန်ရက်ကနေပြောဆိုလိုက်တာပါ။6ချိန်မြောက်အမှုမျိုးပုံစမ်းသပ်မှုကြောင့်မြောက်ကိုရီးယားပေါ်ကုလသမဂ္ဂကနောက်ထပ်အရေးယူတန်ခတ်မှုတွေချမှတ်လိုက်ပြီးရပိုင်းအကြားဒီကနေ့အစောပိုင်းမှာပဲမီဆိုင်တုံးစမ်းသပ်မှုထလုပ်ခဲ့တာလည်းဖြစ်ပါတယ်။ပျုံယမ်းမြို့တော်ဆောင်းနန်ခိုင်ကပြစ်လုလိုက်တဲ့မီဆိုင်တုံးဟာဂျပန်နိုင်ငံမြောက်ပိုင်းဟိုကီဒိုကျွန်းပေါ်ကိုဖြတ်တန်းခဲ့တာပါ။ဂျပန်စိုးရအဖွဲ့အတွင်းဝန်ချုပ်ယိုရှိဟီဒီဆူဂါကမြောက်ကိုရီးယားရဲ့ထပ်တလဲလဲရန်စားတဲ့လောက်ရကိုလုံးဝလက်မခံနိုင်ကြောင်းနဲ့မြောက်ကိုရီးယားပေါ်ဂျပန်နိုင်ငံကအမျက်သောတာထွက်ရကြောင်းအပြင်းထန်ဆုံးစကားလုံးတွေနဲ့ပြောကြားလိုကြောင်းတုံ့ပြန်ခဲ့ပါတယ်။မီဆိုင်တုံးဖြတ်တန်းခဲ့တဲ့ဒေသဆန်တော်ချိန်မနက်9နာရီလောက်မှာဂျပန်နိုင်ငံမြောက်ပိုင်းကခမီရှိမြို့မှာအရေးပေါ်သတိပေးချက်တွေလည်းထုတ်ပြန်ခဲ့တာပါ။မီဆိုင်တုံးဟာအမြင့် 980 ကီလိုမီတာလောက်ကနေပြန်သပြီးကီလိုမီတာ 3,900 လောက်ထိရောက်ခဲ့ကြောင်းတောင်ကိုရီးယားစစ်တပ်ကသတင်းထုတ်ပြန်ခဲ့ပြီးဒါဟာဆိုရင်ပစိဖိတ်တမုတ်တရားထက်ကအမေရိကန်ပိုင်းဂွမ်ကျွန်းအထိလက်လန်းမီတဲ့အကွာအဝေးလည်းဖြစ်ပါတယ်။အာဖဂန်နစ္စတန်နိုင်ငံတောင်ပိုင်းမှာမြောက်အတ္တန္တိစာချုပ်ဖွဲ့နီတိုးရဲ့ရင်တန်းတစ်ခုကိုအထူးကံကာဗွန်ခွဲတက်ခတ်မှုကြောင့်ရိုမာနီးယားစစ်သား4ယောက်ထပ်မံတဲ့ဒဏ်ရာရရှိသွားပါတယ်။ကန္ဒရာမျိုးကလီတက်ချီတဲ့စကန်နီတက်ခတ်မှုဖြစ်တာလို့လည်းဒီနေ့တက်ခတ်မှုတွေထိခိုက်မှုတွေနဲ့ပတ်သက်လို့ VOA ကိုအတူပြောဆိုခဲ့တဲ့ဒေသခံအစိုးရပြောခွင့်ရသူဖက်ဆဲပါရီ
Parallelika Piosugaba, Nemiruma, Kilanir Nitui Nango, Pokwe Pisi Tinare Kane, Atenu Taipi Taitalule, Pyongya Duba, Suare, Taliban Situja Pyongya Dugaro, Takemua, Truleche Picho, Chinyagabi, Nitus the Garzine, Pipaga Chucho the Kunu, Tisonya, Piosugaba, Takemuli Twin, Tisonu Yitoku, Taliban Poga, Machakana, Chinyali Shivime, Nabama, Chinya Chica, Mayonia, Lepuerabare, Nitota Powenu, Nanganu Shinizimia, Atakayama Pichale, Taliban Poe, Afghan Tama. ဟာရီကိန်းမုန်တိုင်းတက်ခတ်သွားတဲ့ဖလော်ရီဒါပြည်နယ်ရင်းဒီကနေ့တောက်ကြနေမှာရှစ်ဆယ်ရာခိုင်နှုန်းလက်ဆင့်မီးတွေပြန်ရနေပါပြီ။ဒါပေမဲ့လည်းဖလော်ရီဒါပြည်နယ်ရင်းကလူပေါင်း2သိန်းနီးပါး၊2သန်းနီးပါးမိပြန်မရသေးဘူးလို့တာဝန်ရှိသူတွေကပြောပါရယ်။ဖလော်ရီဒါပြည်နယ်တောင်ပိုင်းနဲ့အနောက်တောင်ဘက်အရက်တွေမှာတော့မိပြန်မရသေးတယ်လို့လာမယ့်သတင်းပတ်နောက်မှအထိမိပြန်ပေးမနိုင်ဦ
ဒီနေ့နဲ့ဘိုအစိုးရတာဝန်ရှိသူတွေရဲ့အမြန်ကျိုးပါအားထုတ်မှုကြောင့်လူသေးဆုံးမှုတိတိတသားနေပါရတာဖြစ်တယ်ဆိုပြီးတော့သမရထရမ်ကခြေကျူးပြောဆိုသွားပါတယ်။ ယူအေမေရီကန်အသံညပိုင်းမြမပါတာစစ်စစ်လေးကိုညပိုင်း9:00ကနေ့စနေနိုင်အထိလိုင်းဒိုမီတာ26လေးကီလိုဟက်စ်7နဲ့3.9ကလိုင်းဒိုမီတာ25ကီလိုဟက်စ်8.9ချောင်းကလိုင်းဒိုမီတာ30နဲ့ကီလိုဟက်စ်9.3နဲ့ကလိုင်းဒိုမီတာ95ကီလိုဟက်စ်9.8ကိုချောင်းကလိုင်းဒိုမီတာ93နဲ့ကီလိုဟက်စ်9.8ရှိရှင်ကနေစနေနဲ့တနင်္ဂနွေနေ့တွေမှာလိုင်းလက်မီတာ196ကီလိုဟက်စ်တင်9ခွန်ကားလိုကနေလဲထုတ်လွှင့်ပေ
ဒီအမေရိကန်တန်ကျင်မပိုင်းစီစဉ်ရဲ့တောက်ချာနေညဘက်သတင်းတွေကိုဆက်လက်ကြီးညာနေပါရယ်။ရခိုင်ပြည်နယ်မြောက်ပိုင်းကမတိမငြိမ်အခြေအနေတွေကြောင့်အိန္ဒိယဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးလာလိုရတဲ့ခမန်းကြီးကလင်းငယ်3,400လောက်ပါဝင်ကြောင်းကုလသမဂ္ဂကပြောဆိုလိုက်ပါရယ်။ခမန်းကြီးဒုက္ခသည်ပေါင်း3,900,000လောက်နဲ့60ရာခိုင်နှုန်းလောက်ဟာကလေးတွေဖြစ်ချပြီးဒီထက်က36,000လောက်ဟာလည်းအသက်တစ်နှစ်ယောက်အရွယ်တွေဖြစ်ကြောင်းကုလသမဂ္ဂကလင်းငယ်များအရေးပေါ်ရန်ပုံငွေဖွဲ့ UNICEF ရဲ့ပြောခွင့်ရသူမရီစီမကာရိုကပြောဆိုလိုက်တာပါဒုက္ခသည်တွေထဲမှာကိုဝင်ဆောင်တဲ့နှုတ်ဆို ရင်သွေးရှိတဲ့မိခင်ရေထွက်က9,200လောက်ရှိတယ်လို့လည်းပြောဆိုထားပါတယ်လွန်ခဲ့တဲ့သတင်းပတ်တွေအတွင်းနေဆက်ဖြတ်ကျော်ထွက်ပြေးလာသူတွေထဲမှာမိဘအုပ်ထိန်းသူရှိတဲ့ကလင်းငယ်1,100ပါဝင်ကြောင်းကုလသမဂ္ဂရင်းချုပ်ရှိရာဂျနီဗာမြို့ကဒီကနေ့စာရင်းစာရှင်းလင်းပွဲမှာ UNICEF ပြောခွင့်ရသူကပြောဆိုခဲ့တာပါဘင်္ဂလားဒေ့ရှ်နိုင်ငံကိုဒုက္ခသည်တွေတိမ့်နေချီရောက်လာနေတယ်ဆိုတဲ့သတင်းနဲ့အတူနိုင်ငံတကာကမြန်မာဆွေအပေါ်ဝေဖန်မှုတွေလည်းဆက်တိုက်ဆိုသလိုထွက်ပေါ်နေတာပါဒီခိုင်ပြည်နယ်ကအခြေအနေတွေနဲ့ပတ်သက်လို့မနေ့တော့ကလည်းအမေရိကန်နိုင်ငံချဲဝင်ကြီးရက်စတီလာဆန်နဲ့ဗြိတိန်နိုင်ငံချဲဝင်ကြီးဘော်ရစ်ဂျွန်ဆန်တို့ကစိုးရိမ်မခင်းတဲ့သဘောထားတွေကိုထပ်မံပြောဆိုခဲ့ကြပါတယ်။မြန်မာဆွေတော်ဝင်ရှိသူတွေကတော့လုံခြုံရေးအနာမဏကဥပဒေနဲ့ညီဆောင်နေကြောင်းနဲ့လူ့ခွင့်ရေးချွတ်ပေါက်မှုတွေရှိခဲ့တယ်လဲပေါ်ထုတ်ရေးယူမှာဖြစ်ကြောင်းကြေညာထားတာပါ။နိုင်ငံတော်တပ်ပြန်ပုဂ္ဂိုလ်ဒေါ်ဆတ်စုကြည်ကလည်းနိုင်ငံထဲမှာရှိနေသူတွေကနိုင်ငံသားဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေကာကွယ်ဆက်ရှောက်ဖို့တာဝန်ရှိတဲ့ကြောင်းပြစ်ခတ်ဖြစ်ရာဒေသကလူအလုံးကိုကူညီဆက်ရှောက်တိုင်အောင်ကြိုးပမ်းနေကြောင်းပြောဆိုထားပါတယ်။ရခိုင်ပြည်နယ်ကမတိမငြိမ်အခြေအနေတွေနဲ့ပတ်သက်လို့မြန်မာအစိုးရတာဝန်ရှိသူတွေနဲ့ဆွေးနွေးဖို့အမေရိကန်ဒူလက်ထောက်နိုင်ငံခြားရေးဝန်ကြီးပက်ထရစ်မာဖီမြန်မာမကြာခင်မြန်မာနိုင်ငံကိုတွေ့ရမှာဖြစ်ပါတယ်။မြန်မာအစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံရမှာရခိုင်ပြည်နယ်မှာလူသားချင်းစာနာမှုအကူအညီတွေကိုတုံ့ပြန်ပေးရေးသတင်းမီဒီယာတွေတွေ့ရောက်ခွင့်ရရေးဖရွင်ဂျာရီရဲ့အခြေအနေနဲ့ပတ်သက်လို့အစိုးရမကင်းဖြစ်နေတာတွေကိုပြောဆိုမှာဖြစ်ကြောင်းလဲအမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရသူ Heather Newell ကမနေ့ကဝါရှင်တန်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါ။ခီးစဉ်တွင်အကြမ်းဖက်ပဋိပက္ခတွေဖြစ်ပွားရာရခိုင်ပြည်နယ်မြောက်ပိုင်းကိုလည်းတွားရောက်ဖို့မျှော်လင့်ထားပြီးရခိုင်ပြည်နယ်အစိုးရအဖွဲ့ဝင်ဦးတင်မောင်ဆွေကတော့အမေရိကန်တာဝန်ရှိသူတွေလာရောက်မယ်ဆိုရင်စီစဉ်ပေးဖို့အသင့်ရှိတဲ့အကြောင်း VOA ကိုပြောပါရစေ။ကျွန်တော်တို့စီကရခိုင်ပြည်နယ်အစိုးရကိုဒီပဋိပက္ခဖီနဲ့ပတ်သက်လို့ခီးစဉ်နဲ့ပတ်သက်လို့ကျွန်တော်တို့စီကဘာမှဒီအကြောင်းကြားတာတွေပါလဲကျွန်တော်တို့စီကမလာသေးဘူးလား။ဟိုကပ်ပြီးတော့မှခုနပြောလို့ဟိုအကြောင်းကြားရင်လည်းအကြောင်းကြားမှာပေါ့။တော်တော်စီအခုချိန်ကြီးတော့ကျွန်တော်စီတော့မရောက်သေးပါဘူးလားမပြီးသေးပါဘူး။အဲ့ဒီမြန်မာပြည်ကခွင့်ပြုရဆိုတော့ကျွန်တော်တို့ဆရာတော်ဒါဟိုနော်သွားလို့ရအောင်လို့ဒီစီစဉ်ပြီးမှဖြစ်တာ။ဒ
ဒီကနေ့မှာပဲအမေရိကန်လွှတ်တော်သူဒေသနာဌာနအာရှရဲ့ရာကျွမ်းကျင်သူမိုက်ကယ်မာတင်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်နေပြည်တော်မှာတွေ့ဆုံပြီးနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုတွေတွေ့မြင်ရေးဆွေးနွေးခဲ့ကြောင်းလည်းသတင်းထုတ်ပြန်ထားပါတယ်။ဒါမှမဟုတ်ရော်ဒရီဂိုဒူတာတီရဲ့မွေးစည်းဝါတက်ဖြည့်အစီအစဉ်တွင်ဖိလစ်ပိုင်နိုင်ငံမှာဆက်ကြောတ
တယ်လို့စန်တိုဟာမနီလာမြို့တော်မြောက်ဘက်မှာပြစ်ဒဏ်ခံခဲ့ရပြီးသေဆုံးမှုကလည်းရဲရဲလက်ချက်ပုံလက်ချက်ဖြစ်ပုံရတယ်လို့ခန့်မှန်းနေကြတာပါ။အသက်ခံရမှုကြောင့်မနီလာမြို့တော်မှာဆန္ဒပြပွဲတွေပေါ်ပေါက်ခဲ့တယ်လို့ကက်သလစ်ခရစ်ယာန်ကျောင်းတော်ကလည်းရပောင်း40ကျားခေါလောင်ထုတ်ကန့်ကွက်ခဲ့တာပါ။ပြီးခဲ့တဲ့သတင်းပတ်ထက်မှာလည်းအသက်19နှစ်အရွယ်လူငယ်တူပြစ်ဒဏ်ခံခဲ့ရပြီးဓာတ်ရန်ရရင်နဲ့14နှစ်အရွယ်နောက်ထပ်လူငယ်အမျိုးသားတူရဲ့အလောင်းကိုလည်းတွေ့ခဲ့ကြရပါတယ်။ဥပဒေမဲ့တပြတ်မှုတွေကြောင့်ပြည်ပကဝေဖန်မှုတွေရှိနေပေမဲ့လည်းပြည်ထဲမှာထောက်ခံမှုတွေရရှိထားတဲ့သမ္မတဒူတာတေရဲ့မွေးစီဝါတက်ပြင်းအစီအစဉ်ကလည်းလူငယ်တွေအသက်ခံရမှုကြောင့်ထောက်ခံမှုတွေကျဆင်းလာနေပါတယ်။ခက်ချင်းချင်းပြောရဆိုရတဲ့အသက်82နှစ်အရွယ်သမ္မတဒူတာတေကတော့ဖိလစ်ပိုင်နိုင်ငံရဲ့ခေါင်းဆောင်ဖြစ်2016ဇွန်လမှာစတင်တာဝန်ယူခဲ့ပြီးနောက်မှာပဲမွေးစီဝါတက်ပြင်းအစီအစဉ်ကိုအတည်ပြုထားတာပါ။သမ္မတရုံးကတော့ထက်ချင်းချောင်းသားဆန်တိုစ်သေဆုံးမှုတွေတိတိကျကျနဲ့ဗန်လိုက်မှုမရှိဘဲစုံစမ်းဖော်ထုတ်သွားမယ်အကြောင်းသတင်းထုတ်ပြန်ထားပါတယ်။တိုင်ဖုန်းမုန်တိုင်းဒေါက်ဆူရီဝင်ပတိုက်ခင်မှာပဲလူပေါင်း9,900ထက်မနည်းကိုပေးလို့ရရွှေ့ပြောင်းပေးထားတယ်လို့ဗီယက်နမ်တာဝန်ရှိသူတွေကပြောပါရယ်။တိုင်ဖုန်းမုန်တိုင်းဒေါက်ဆူရီကြောင့်နိုင်ငံအလဲပိုင်းမှာတောက်ကြနေကမိုးတဲထန်စွာရွာသွန်းပြီးလေပြင်းတွေတိုက်ခတ်ခဲ့တယ်လို့မြေပြိုမှုတွေလည်းဖြစ်ပွားခဲ့ပါရယ်။တနအာဒီကို195ကီလိုမီတာလေးတိုင်လုံးရှိနေပေမဲ့လည်းတိုက်ဆုံမှုရှိတယ်ဆိုတဲ့သတင်းတွေချက်ချင်းထွက်ပေါ်မလာသေးဘူးလို့တာဝန်ရှိသူတွေကပြောပါရယ်။အဲ့ဒီပြည်နယ်ရင်းကလူတွေဘေးကင်းလုံခြုံမှုရှိစေဖို့ကြံနေသေးတဲ့သူတွေကိုပေးလို့ရရွှေ့ပြောင်းပေးဖို့အာရုံစိုက်လုပ်ကိုင်နေတယ်လို့စိုက်ပျိုးရေးဝန်ကြီးညွန်စွမ်ခွန်ကရုပ်မြင်သံကြားသိဆုံးမင်းမြန်ခါမှာပြောဆိုသွားပါတယ်။ဗီယက်နမ်နိုင်ငံဟာနှစ်စဉ်လူအောင်ရာနဲ့ချီတိဆုံစေတဲ့ဆိုးဝါးပြင်းထန်တဲ့ရာတဲ့ဥဒုတန်ခံစားရလေရှိတာဖြစ်ပါတယ်။စက်တင်ဘာလ15ရက်နေ့တောက်ကြနေညပိုင်းနောက်ဆုံးရထားတဲ့နိုင်ငံတကာသတင်းတွေကိုကိုအောင်လူနဲ့နန်းလောင်တို့ကြီးညာပေးသွားတာပါ။အခုနောက်ဆုံးကြထားတဲ့သတင်းဆောင်ပါတွေစက်တိုက်ထုတ်လွှင့်ပေးသွားမယ်အထက်မှာတော့ရခိုင်ပြည်နယ်ဆိုင်ရာသတင်းလွှာတွေဆက်သွယ်မြင်မြန်ချက်တွေကိုအရင်ဆုံးနှာစင်ရမှာပါရှင်။ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့ပြည်ပခါတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကထွက်ပြေးလာကြတဲ့ဒုက္ခသည်အရေးတွေဟာတနေ့နဲ့တနေ့ပိုများလာနေပြီးအရေးပေါ်အကူအညီတွေလည်းလိုအပ်နေတယ်လို့အကူအညီပေးရေးအဖွဲ့တွေကပြောပါတယ်။အရေးပေါ်အကူအညီတွေအချိန်မီမရဘူးဆိုရင်ဒုက္ခသည်တွေရဲ့အခြေအနေဟာဆိုးလာနိုင်တယ်လို့ကုလသမဂ္ဂအကူအညီပေးရေးအဖွဲ့တွေကပြောပါတယ်။ VOE သတင်းတောက်ဂျိုးဖရီမန်သတင်းပေးပို့ထားတာကိုကိုရန်နိုင်ကပြောပြမှာပါရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးကြတဲ့မွတ်စလင်ဒုက္ခသည်၄သိန်းလောက်ရှိလာတဲ့အမြအကူအညီပေးရေးအဖွဲ့တွေကလည်းလူသားချင်းစာနာမှုအကူအညီတွေပေးနိုင်ဖို့အချိန်မီလှုပ်ဆောင်နေကြပါတယ်။ဒုက္ခသည်ရဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံမှာရှိတဲ့နိုင်ငံတကာအကြမ်းဖက်အဖွဲ့ညွှန်ကြားရေးမှူးအက်စမတ်အူလာကအခုလိုပြောပါတယ် If you go down there right now you will still see a lot of people now facing open skies if I can ဒီကိုကြားကြည့်လိုက်မယ်ဆိုရင်ဒုက္ခသည်တွေဟာလေယာဉ်ပြင်ထဲမှာနေနေကြတယ်ဆိုတာကိုတွေ့ရမှာပါဘင်္ဂလားဒေ့ရှ်ဘက်ကထွက်ပြေးသူတွေအများစုကအမျိုးသမီးနဲ့ကလေးတွေဖြစ်တယ်လို့လည်းဆိုပါတယ်အဲ့ဒီမှာရှိတဲ့လူတွေအတွက်အဓိကလိုအပ်နေတာကတော့စားနပ်ရိက္ခာနေရာစေဝါနဲ့ကျန်းမာရေးစောင့်ရှောက်မှုတွေဖြစ်တယ်လို့လည်းပြောပါတယ်နိုင်ငံတကာကြက်ချင်ဒီအဖွဲ့ချုပ်အနေနဲ့လူ1000ကျော်ကိုတောက်သုံးရည်ပေးဝေခဲ့သလိုကျန်းမာရေးစောင့်ရှောက်မှုအကူအညီတွေပေးနေတယ်လို့လည်းအက်စမတ်အူလာကပြောပါတယ် There are also two mobile medical teams operating each with a doctor paramedic and two volunteers နိုင်ငံရှိအဖွဲ့နှစ်ဖွဲ့ကဒုက္ခသည်တွေကိုအကူအညီတွေပေးနေပါတယ်ပထမရက်အနေနဲ့အတွင်းမှာပဲနာမကျန်းဖြစ်နေတဲ့သူတွေဝမ်းလျှော်ဝမ်းပြည့်ဖြစ်နေသူတွေအစာအာဟာရပြည့်စုံနေသူတွေနဲ့တခြားတန်ရာရသူ900ကျော်ကိုကုသပေးခဲ့ပါတယ်ဒါအပြင်စိတ်ပိုင်းဆိုင်ရာထိခိုက်ရတဲ့သူတွေလည်းရှိနေတဲ့အတွက်အဲဒီလူတွေကိုလည်းအကူအညီတွေပေးဖို့လုပ်နေပါဗျ။ဒုက္ခသည်တွေနေ့စဉ်ရောက်ရှိလာနေတာကြောင့်အရေးအတွက်အတိအကျကိုသိနိုင်ဖို့ခက်ခဲတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံကဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးရုံးရဲ့ပြောခွင့်ရ VPN တန်ကပြောပါတယ်။အဲဒီဒုက္ခသည်တွေလိုအပ်နေတဲ့အကူအညီတွေကိုအလင်းမြတ်မရဘူးဆိုရင်အခြေအနေတွေပိုဆိုးဝါးလာနိုင်တယ်လို့လည်းသူကပြောပါတယ်။ The obvious risk is that people don't get the assistance they need and that we could see a second အတိတ်ကရင်ဆိုင်နေရတဲ့အာဏာရကတော့လိုအပ်နေတဲ့အကူအညီတွေမရဘူးဆိုရင်ကျန်းမာရေးပြဿနာတွေဒုတိယအကျော်ရင်ဆိုင်ရနိုင်တယ်လို့တည်ဆုံတဲ့အထိပါဖြစ်လာနိုင်ပါတယ်အဲ့ဒီလူတွေဟာအစာရေစာပြတ်လတ်ခဲ့လို့အာအိမ်ချိနေနေပါပြီဒါရီကမရဘူးဆိုရင်တော့ဘာတွေဖြစ်မလဲမတွေးရဲပါဘူး
비게레 오거스트 25 야니가 ARS 이루 코레 로잉자 잼파 포가 야칸비네 묘바이 마 시데 예네 네자송 롱조이 킨스칸 30고 원약 따이카이 케야가 네 야칸비네 드마 브리부카리 핏바라게라 핏바레 로잉자 잼파 포리 예 따이카이 무장 롱조이 따포원 12약 탐네 띠송게바레 비게레 2016 쿠네 오토바라 롱가 레 잼파 포리 예 따이카이 무장 롱조이 따포원 고우 띠송게바레 မြန်မာစိုးရတက်တီဘက်ကအကြမ်းဖက်သမားတွေကိုတုံ့ပြန်တဲ့အနေနဲ့နယ်မြေရှင်းလင်းလုပ်ခဲ့တဲ့အတွင်းအကြမ်းဖက်သမားလေးရာလောက်ဒီဆုံးခဲ့တယ်လို့မြန်မာစိုးရဘက်ကသတင်းထုတ်ပြန်ခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်အစိုးရကတော့တည်ဆုံးသူရေးအတွက်ဟာထောင်နဲ့ချီရှိနိုင်တယ်လို့ပြောပါတယ်။မြန်မာစိုးရဘက်ကတော့အကြမ်းဖက်သမားတွေကိုလိုက်လံနေနေတာဒါဖြစ်တယ်လို့ပြောလိုက်ပြီးရသားတွေထိခိုက်မှု
ဒီကြားတဲ့ဒုက္ခတွေတွေ့စီကိုတွားရောက်ပြီးတော့သတင်းတပ်ပုံရယူခဲ့တဲ့မြန်မာသတင်းတပ်ပုံဓာတ်ပုံသတင်းတောက်နှစ်ဦးကိုဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကဖမ်းဆီးတရားစွဲဆိုထားပါတယ်သူတို့ကိုဘာကြောင့်ဖမ်းဆီးခဲ့တယ်လဲဆိုတာနဲ့ပတ်သက်လို့မြန်မာအာဏာပိုင်တွေဘက်ကဘင်္ဂလားဒေ့ရှ်တာဝန်ရှိသူတွေကိုမေးမြန်းထားသလိုဓာတ်ပုံသတင်းတောက်နှစ်ဦးဖမ်းဆီးခံရတဲ့အပေါ်
ဒီနေ့ကျွန်တော်တို့ကတော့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 ဒ
ရခဲ့ပါဦး ကိုမင်းစရာဦးနဲ့သူရဲ့လက်ထောက်ဖြစ်တဲ့ခွန်လတ်တို့ဟာစက်တင်ဘာလ9ရက်နေ့ကဘင်္ဂလားဒေ့ရှ်အာဏာပိုင်တွေဖမ်းဆီးလိုက်တာဖြစ်တယ်လို့သူတို့နှစ်ဦးဓာတ်ပုံသတင်းရယူပေးနေတဲ့ဂျာမန် GEO သူတို့နှစ်ဦးအာမခံမရပဲဆက်လက်ထိန်းသိမ်းခံထားရတဲ့အပေါ်ဂျီအိုမဂ္ဂဇင်းအက်ဒီတာဘုတ်အဖွဲ့နဲ့ဖန်နိုစ်ပစ်ချာဓာတ်ပုံဝန်ထမ်းတွေကလွန်စွာစိုးရိမ်မကင်းဖြစ်ရကြောင်းလဲကြေညာချက်မှာပြောဆိုထားပါတယ်။ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေဘက်ကတော့ကိုမင်းစရာဦးနဲ့ခွန်လတ်တို့နှစ်ဦးဟာဘင်္ဂလားဒေ့ရှ်နိုင်ငံတဲကိုသတင်းတော့ပြည်ဝင်ခွင့်ဗီဇာနဲ့မဟုတ်ပဲက
ဆိုပြီးတော့လေဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကစွပ်စွဲထားတယ်လို့ဆိုပါတယ်။ တတိယမီဒီယာကောင်စီဖွဲ့ဝင်ကွန်မြူနတီကတော့ဒရုန်းဦးတရှုလုပ်တဲ့ဆိုတာကိုမဖြစ်နိုင်ကြအောင်အခုလို့ပြောပါတယ်။ချိုးလုတ်တယ်ဆိုတော့ဆွပ်စွဲကြတော့ဘာမှအခြေအနေမရှိရဲဆွပ်စွဲတယ်လို့ကျွန်တော်ထင်ပါတယ်။တကယ်တို့ဗီဇာကိစ္စနဲ့တိုးဗီဇာနဲ့ဝင်ပြီးတော့ဟိုတတိယတပ်ပုံရိုက်တယ်ဆိုတဲ့ဟာမျိုးကတော့အဲ့လိုမျိုးပြောဆိုရင်တောင်မှပဲဒါဟိုမပြောလို့ပဲမဲ့ဟိုပြစ်
ဒီဟာကဘယ်လိုမှလည်းတခြားတတိပုဂ္ဂလဘယ်လိုမှလည်းထိခိုက်သွားတာနင်းနာသွားတဲ့ကိစ္စလည်းမဟုတ်။ဒါတွေ့ရတဲ့သူသိချင်းကမ်းတန်ချက်လိုပဲကျွန်တော်ထင်တယ်။ဒါမီဒီယာအင်တာနက်ရောဘာမှစုပေါင်းတယ်လို့ကျွန်တော်မမြင်ဘူး။အခုလိုသတင်းအောင်ဦးကိုဖန်ဆီးထားတဲ့အပေါ်ဘင်္ဂလားဒေ့ရှ်အစိုးရတာဝန်ရှိသူတွေနဲ့မြန်မာအစိုးရတာဝန်ရှိသူတွေဘက်ကအကူအညီဆောင်ရွက်ပေးဖို့စာရေးပေးဖို
မြန်မာနိုင်ငံရဲ့ကဏ္ဍလေးအဲ့ဒါလေးလောက်ကိုဆွေးနွေးနေကြတယ်ဘယ်လိုမျိုးသင်္ကလန်နဲ့တန်ရုံကိုစာပို့တာတော့တော့မဟုတ်ပါနိုင်ငံနိုင်ငံရေးဝန်ကြီးကတော့စာပို့ပြီးတော့ဒီညနေပတ်သက်လို့စောင့်ရတူတို့ request လုပ်တာအဲ့ဒါလေးမြန်မာနိုင်ငံရဲ့ကဏ္ဍလေးအဲ့ဒါလေးလောက်ကိုဆွေးနွေးနေကြမြန်မာနိုင်ငံနိုင်ငံသားတရင်းတော်များအသင်းလာလေကိုမင်းစရာဦးနဲ့ခွန်လတ်တို့ဦးဖန်းစည်းခံရတ
Bangladesh Anabang dui ini nih terdengar orang uye lonjong yego, amakan pebu nih sozong pianlu pinaian samye pebu le tangsu tabare. Alutap orang terdengar kominzia une kunla donuha, ya kan pinai mian bang jam pemuri pebuah kebirena. Bangladesh nazarbegu terbiar tengsang jare muslim doka dergu. Terdengar orang tua yai kuyin gulu panzi kengeara ba. Ogola nasi ngayaniga, ya kan pinai mau do budi tangne yete tang di tadi dua masih le ye kini sekian dergu. ERSA jam pertama apuaga terbiar ในเทวียาวใต้ไข่เกปีนาวที่ได้ด้วยมาชีเรย์ข่ายไต้หวันรุ่นเนี่ยมุสลิมลูมูไต้หวันงาลูดูรุ่ยทวีเต็งเซียงเกจาวาเรชินในมาในงานจะข่ายจีเนียเมียวไปงานไม่ที่มีเงินเชนีรุ่นเนี่ยที่เรื่องลงจงยึดเจตนาเรื่องแต่งานนอไต้เมียงปุ๊กตัวองซานสุจิกาที่นี่คุณอาตมก็ถือเป็นมีลางงูไม่ได้อยากพูดส่งเชนีไปเลย จะใครยินเนี่ยเชนี่จะกูกันเป็นหมู่เรียมาในงานเด็กก็ว่าเว็บหมู่เรียมขับรถหนีเรียมาเว้ยที่เรียนยีลากันไม่ได้ยาวเด็ดด้วยในงานเด็กก็มาที่ยี่ยาวเส้นจากในเมื่อคืนเยี่ยงกูที่ไกลในมาดละปีเรียนเยี่ยงกูอายุสายผู้ป่วยยี่จีนี่ละสุรากูฟิวเอเอสเนี่ยเนี่ยได้ยังได้ไล่สิ่งมาส่วนนี้จะเอามาป้าวินส่วนนี้รู้ดูเรื่องนี้เนี่ยฟิวเอเอฟโฟนนับบัตรเนี่ยตรงนี้เนี่ยต้องเช่นเนี่ยงานงานอะไรกูขออยู่ที่สุดยอดเมื่อโทรศัพท์กูโจท
VOA ရဲ့ email လိပ်စာ burmese@voanews.com ကိုကြိုတင်ပေးပို့ထားနိုင်တယ်လို့ VOA ရဲ့ Facebook စာမျက်နှာမှာလည်းလက်ချက်တွေကြိုတင်ရေးသားပေးပို့ထားနိုင်ပါတယ်။ဒီနေ့လည်းညတိုက်ရိုက်နေ့တိုင်းအစီအစဉ်ကနေကြိုဆိုပါရစေ။ပြည်ထောင်အမေရိကန်တန်ရဲ့တိုက်ရိုက်လေးလိုင်းစနစ်ကအစီအစဉ်တွေကိုစနေနေ့အင်္ဂါညဘက်တွင်မှတပတ်ကို2ချိန်ပုံမှန်ထုတ်လွှင့်ပေးနေပါတယ်ရှင်။လာမယ့်စနေညတိုက်ရိုက်လေးလိုင်းမှာပါဝင်ဆွေးနွေးကြကြဖို့ထပ်မံဖိတ်ခေါ်ပါရစေရှင်။ကချင်ပြည်နယ်မန်စီမြို့နယ်မိုက်ခေါင်ရွာအာစီဒုက္ခသည်စခန်းမှာနေတဲ့လူငယ်သုံးဦးကိုမြမတမတော်ကတပ်ဖြတ်ခဲ့တဲ့ဆွဲချက်တင်ထားတဲ့အမှုအတွေ့အရာရှိစစ်သည်6ဦးကိုခမရ319စခန်းမှာတမတော်စစ်ခုံရုံးကပထမအကြိမ်စစ်ဆေးခဲ့ပါတယ်။ပြစ်မှုကျူးလွန်ကြောင်းအရာရှိစစ်သည်5ဦးကဝန်ခံခဲ့ပေမဲ့ဥဆောင်တာဝန်ရှိအရာရှိကညှင်းဆိုတဲ့အတွက်ထပ်မံစစ်ဆေးသွားမယ်လို့လည်းတက်ရောက်နားထောင်သူတွေကပြောပါတယ်။ထိုင်းချေဆိုင် VOA သတင်းတောက်နိုင်ကိုအိမ်ကသတင်းပေးပို့ထားပါတယ်ရှင်။မိုင်းကောင်သုတ်ကတဲ့စကန်ရွာသား၃ဦးအသက်ခံရမှုနဲ့ပတ်သက်ပြီးဆွဲချက်တင်ခံထားရတဲ့တမတော်ရာရှိတွေကိုဒီကနေ့ခုံရုံးစင်စစ်ဆေးမှုနဲ့ပတ်သက်လို့မိုင်းကောင်ကြေးရွာအုပ်ချုပ်ရေးမှူးဥပ္ပိစာဘောင်းတော်ကခုလိုပြောပါတယ်။ဒီခုံရုံးကနားဖြစ်တယ်ဆိုတော့ဒီဘောဘာရရှိမှရတော့ဝန်ခံပါတယ်။ကျွန်တော်တိမ်မကဝန်ခံတော့အစနဲ့ကျန်လုပ်လို့ရဖြစ်တယ်။ရွာသားတွေကိုတပ်ပြမှုနဲ့ဆွဲချက်တင်ခံရတဲ့တမတော်ရာရှိသသား6ဦးကတော့မန်စီမြို့ခမရ39စခန်းမှာစစ်ဆေးနေတာဖြစ်ပြီးစစ်ဆေးမှုအခြေအနေကိုတော့မိုင်းကောင်ကြေးရွာ TBC အတင်းတော်တာဝန်ခံဥတမော်နော်မိုင်ကခုလိုပြောပါတယ်။အမှန်တော့စေကုံရောအုပ်ရတဲ့နေတရားဖွဲ့ဝင်တရားဖွဲ့ဝင်နဲ့ဆိုပြီးတော့ခွဲထားပြီးမှအဲ့မှာတို့တရားလိုဘက်ကတရားတရားခံဘက်ကတရားသူကြီးတရားအဲ့လိုမျိုးခွဲထားပြီးမှအချိန်ကြာရင်စစ်ဆေးရချင်မှာငါရောက်တော့ဝင်ခိုင်းပြီးမှအဆုံးတိမှုကိုပြန်စစ်ဆေးတဲ့အချိန်ကြာတော့သူကကျွန်တော်ချင်မှာအပြစ်မရှိဘူးဆိုပြီးမှပြန်ညှင်းပယ်လိုက်တဲ့တကြောင်စစ်ကိုပြန်ဖော်ထုတ်နိုင်အောင်အခုကအဆအာနေပြီးပြန်ပြောပြန်လာနေပါရဲ့ဒီကနေ့စစ်ခုံရုံးစစ်ဆေးမှုမှာတမတော်ရာရှိသူနဲ့စစ်တီပေါင်း5ဦးတို့ကျူးလွန်ခဲ့ကြောင်းဝန်ခံပေမဲ့လည်းတိုက်ရင်မှုကလည်းညှင်းပယ်ခဲ့တာကြောင့်လာမယ့်တနင်္လာနေ့မှာဆက်မစစ်ဆေးသွားမှာဖြစ်ပါတယ်။အသက်ခံရသူလူငယ်3ဦးကအသက်22အရွယ်ကုမရန်ဘရန်ဆိုင်အသက်32အရွယ်ကိုအင်ခွန်ကန်အောင်နဲ့အသက်28နှစ်အရွယ်ကိုလပြအနော်ခံတို့ဖြစ်ပြီးမေလ25ရက်နေ့ည9နာရီကျော်ကခမရ39ရှေ့သာစစ်ကြောင်းကနေဖမ်းဆီးသွားပြီးမေလ26ရက်နေ့မှာအသက်ခံခဲ့ရတာပါ။ဒီလိုသက်ခံရမှုနဲ့ပတ်သက်လို့ကာယကံရှင်မိသားစုတွေကနေမန်စီရဲစခန်းမှာအမှုဖွင့်ထားခဲ့ပြီးဒီကနေ့မှာပထမဆုံးအကြိမ်ရုံးတင်စစ်ဆေးခဲ့တာလည်းဖြစ်ပါတယ်။ဒီကနေ့စစ်ခုံရုံးစစ်ဆေးမှုမှာပွင့်လင်းမြင်သာမှုရှိတယ်လို့ဥတမော်နော်မိုင်ကခုလိုပြောပါတယ်။ပွင့်လင်းမြင်သာမှုတော့ရှိပါတယ်ကြာကျွန်တော်တို့အကုန်လုံးအယောက်23ယောက်သွားပါတယ်။ဒီနေ့3ဦးစလုံးဒီနေ့ပါပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့ဖုန်းတွေအကုန်လုံးကတော့သက်ခံရတဲ့ဒါတော့အပစ်ပိတ်တာတော့ရှိပါတယ်။ဒီကနေ့စစ်ဆေးမှုမှာတော့တေဆုံးသူမိသားစုတွေပါဝင်မိုင်းခေါင်စခန်းကတင်းတော်တာဝန်ရှိသူတွေစခန်းတာဝန်ခံတွေတက်ရောက်နားထောင်ခဲ့ပါတယ်။ကချင်ပြည်နယ်မန်စီမြို့နယ်မိုင်းခေါင်ရွာမှာစစ်ပြေးဒုက္ခတဲ့စခန်း3ခုရှိပြီးတော့အိမ်ခြေ900ရှိသလိုစစ်ရှောင်ဥယျာဉ်2500ကျော်ရှိနေပါတယ်။ဒီဒုက္ခတဲ့စခန်းဟာ KIU ကကချင်လွတ်လပ်ရေးဖွဲ့နဲ့မြမတပ်မတော်တို့ကြားတကြောပြန်တိုက်ပွဲတွေကြောင့်2013ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပါတယ်။မန်စီမြို့နယ်ဟာ KIU ကချင်လွတ်လပ်ရေးဖွဲ့ရဲ့လှုပ်ရှားရာဒေသဖြစ်သလိုမြမတမတော်နဲ့လည်းတိုက်ပွဲဖြစ်ပွားမှုဖြစ်စဉ်တွေရှိနေသေးပါတယ်။ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အတွင်းမှာမြမတမတော်နဲ့တိုင်းသာလက်နက်ကိုင်ဖွဲ့တွေကြားစစ်ရေးသိမ်းမှုတွေရှိနေသေးတယ်လို့
ဆွေရီပရိပခတွင်လူခုရေချူပါမှုခံရဆဲဖြစ်စဉ်တွေလည်းရှိနေဆဲဖြစ်ပါတယ်ခင်ဗျာ နိုင်ကုန်ပြပြခဲ့တာပါရှင်အခုနိုင်ငံတကာသတင်းလွှာတစ်ပုဒ်ကိုအလှည့်ပေးပါအောင်မရှင် မြောက်ကိုရီးယားပေါ်နောက်ထပ်ပြင်းထန်တဲ့အရေးယူတံခါးပိတ်ဆို့မှုတွေချမှတ်နိုင်ဖို့အမေရိကန်နဲ့ဗြိတိန်နှစ်နိုင်ငံအနီးကပ်ပူးပေါင်းဆောင်ရွက်နေတဲ့အကြောင်းနိုင်ငံခြားရေးဝန်ကြီးတွေကပြောနေတဲ့အချိန်မှာပဲဒီနေ့တောက်ကြနေကမြောက်ကိုရီးယားကနေနောက်ထပ်ပြစ်လွတ်လိုက်တဲ့ပက်ထင်းဒုံးကျည်တစ်စင်းဟာဂျပန်နိုင်ငံပေါ်ဖြတ်တန်းသွားတယ်လို့ယူဆရပြီးအနီးကပစိဖိတ်သမုဒ္ဒရာတွေကိ
Japan nangang go dong chi ne pin ni chang, Japan dren thana re ga ni, ti du re go ye bo dri be jin na ni da ba. Myeong Korea ba ka pit lai da pin nai chang, asa oun ni ga ni thwa khwa pi be lo ya mi ao ni ya re ma ni ja bu dri be ni da ba. Dong chi ha Japan a paw phat tan twa re lo yu sa ya pi, ani na Pacific tamauk dia re ja ke chang ni, di lo ye atwet Myeong Korea go pin pin than than kan kwet chang, Japan so ya ka pyo ja ke ba le. ဒေါက်တာအမေရိကန်နိုင်ငံသားရေးဝန်ကြီးရက်စ်တယ်လာဆန်ဟာမြောက်ကိုရီးယားနျူကလီးယားအရေးပြည်ထောင်နိုင်ငံကိုရောက်ရှိဆွေးနွေးနေပါတယ်။အင်အားကြီးတရုတ်နိုင်ငံအနေနဲ့သူ့ရဲ့ဩစာကိုအသုံးချပြီးမြောက်ကိုရီးယားရဲ့မစင်မကျင်လုပ်ရက်တွေကိုနောက်ဆုံးမှာတော့နားချလိမ့်မယ်လို့မျှော်လင့်ကြောင်းဝန်ကြီးတယ်လာဆန်ကပြည်ထောင်နိုင်ငံသားရေးဝန်ကြီးနဲ့လန်ဒန်မြို့ကပူးတွဲသတင်းစာရှင်းလင်းပွဲမှာအ
ိုင်ငံကိုလည်းကျေးဇူးတင်ကြောင်း Mr. Tillerson ကပြောပါတယ်. I express my appreciation. ရောက်ကိုရီးယားမှာနျူကလ িয়ার လက်နက်အစီအစဉ်ခင်မီတိုးတက်အောင်ပြုလုပ်ကြိုးပမ်းအားထုတ်မှုတွေနဲ့ချင်း600ရောက်တဲ့သူတို့ရည်တည်ချက်ကိုလူမှုအသံဝန်ကလက်ခံမှာမဟုတ်ဘူးဆိုတာမြောက်ကိုရီးယားနဲ့သူ့အစိုးရတည်အောင်ကုလသမဂ္ဂလူမျိုးရေးကောင်စီရဲ့အရေးကြီးတဲ့အဖွဲ့ဝင်နိုင်ငံအဖြစ်တာမကပြင်းထန်ထိရောက်တဲ့ထုတ်ပြန်ချက်တွေအရေးယူဆောင်ရွက်ချက်တွေပြုလုပ်ခဲ့တဲ့ပြည်တည်နိုင်ငံရဲ့ခိုင်မာတဲ့ရည်တည်ချက်တွေဝန်ကြီးချုပ်ကိုကျေးဇူးတင်ကြောင်းကျွန်တော်ပြောပြခဲ့ပါတယ်ဗြိတိန်နိုင်ငံသားဝင်ကြီး Boris Johnson ကတော့မြောက်ကိုရီးယားပေါ်တန်တမာရေးအရာပိုးပြပြင်းထန်တဲ့ဒဏ်ခတ်မှုတွေထပ်ပြီးကြာထန်းနိုင်ဖို့နှစ်နိုင်ငံပူးပေါင်းဆောင်ရွက်နေကြောင်းသတင်းတောက်တွေကခုလိုပြောပါတယ်Today we discussed how best to enforce the မြောက်ကိုရီးယားပေါ်မှာတန်တမာရေးအသုံးချပြီးအပြင်းအထန်ဆုံးဖိအားပေးဖို့ရည်ရွယ်ချက်နဲ့ဒီအရေးယူမှုတွေကိုဘယ်လိုပြဋ္ဌာန်းနိုင်မလဲဆိုတာကျွန်တော်တို့ဆွေးနွေးခဲ့ပါတယ်ကိုရီးယားကျွန်းဆက်မှာလုံခြုံပြီးပြည်စုံပြီးမပြောင်းလဲတဲ့နျူကလ িয়ার ကင်းမဲ့ဇုန်ဖြစ်ဖို့ရည်ရွယ်ချက်နဲ့မြောက်ကိုရီးယားကိုဩဇာလွှမ်းမိုးနိုင်တဲ့တရုတ်အပါအဝင်အခြားမိတ်ဖက်နိုင်ငံတွေနဲ့လည်းပူးတွဲဆောင်ရွက်မှာဖြစ်ပါတယ်ဒီလအစောပိုင်းကမြောက်ကိုရီးယားကနေပထမဆုံးအချိန်ဟိုက်ဒရိုဂျင်ဘုံးစမ်းသပ်ခဲ့မှုအပါအဝင်ပက်ထိန်ဒုံးကျည်စမ်းသပ်ပစ်မှုတွေကိုကန့်ကွက်တဲ့အနေနဲ့ပီရူးနိုင်ငံကနေမြောက်ကိုရီးယားတပ်အမတ်ကြီးထွက်ခွာဖို့ပီရူးအစိုးရကတနင်္လာနေ့ကကြေညာခဲ့ပါတယ်ဒီလောက်ရဟာနှစ်နိုင်ငံဆက်ဆံရေးအတွက်အကျိုးမရှိကြောင်းပီရူးနိုင်ငံဆိုင်ရာမြောက်ကိုရီးယားတပ်အမတ်ကြီးကင်ဖက်ချိုကလည်းတုံ့ပြန်ပြောကြားခဲ့ပါတယ်။ဒါ့အပြင်အမေရိကန်ရဲ့ရန်လိုမုန်းတီးပြီးကျူးကျော်ရန်စားတဲ့မူဝါဒကိုဟင်ဆိုင်ဖို့မြောက်ကိုရီးယားအနေနဲ့နျူကလ িয়ার လက်နက်ထုတ်လုပ်ဖို့တွန်းအားပေးခံရတာဖြစ်တယ်လို့လည်းတမ်မတ်ကြီးကပြောပါတယ်။ Gobierno de Estados Unidos အမေရိကန်ပြည်ထောင်စုအနေနဲ့မြောက်ကိုရီးယားပေါ်ရန်လိုမုန်းတီးတဲ့ဝါဒကိုခဏအထိဆက်ပြီးတော့ကျင့်သုံးနေတာပါ။နိုင်ငံတရားဝါပြောနေထိုင်ရေးအတွက်မနာမနေကြိုးပမ်းနေတဲ့မြောက်ကိုရီးယားပြည်သူတွေကိုအမေရိကန်ကသူ့ရဲ့စင်အားနဲ့အတူနျူကလ িয়ার ချင်းချောက်မှုကိုဘယ်တော့မှမရက်နာပါဘူး။လုံခြုံရေးကောင်စီကနေဒီသတင်းပတ်အစောပိုင်းကမြောက်ကိုရီးယားအပေါ်တန်ခတ်မှုအသစ်တွေချမှတ်ခဲ့တာနဲ့ပတ်သက်လို့ဥဆောင်ကြိုးပမ်းခဲ့တဲ့အမေရိကန်နိုင်ငံအနေနဲ့အထင်နာဆုံးကြုံရလိမ့်မယ်လို့ကုလသမဂ္ဂဆိုင်ရာမြောက်ကိုရီးယားတာဝန်ကြီးဟန်တီဆောင်းကလည်းအင်္ဂါနေ့ကတုံ့ပြန်ပြောဆိုထားပါတယ်ရှင်။မင်းဂျင်နိုင်ပြောပြခဲ့တာပါရှင်။ VOA American တန်ရဲ့တောက်ကြနေညာပြဆက်ပြီးထုတ်လွှင့်ပေးမယ့်အစီအစဉ်တွေကိုတော့လိုင်းဒိုမီတာ25 32 50နဲ့လိုင်းလက်မီတာ190တို့ကနေတိုက်ရိုက်ဖန်ယူနိုင်နိုင်ပါတယ်ရှင်။ VOA မြန်မာပိုင်းအသံလွှင့်အစီအစဉ်တွေကိုဒီနေ့ကို6ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ24 32နဲ့40တို့မှာနားဆင်နိုင်ပြီးဒီစီစဉ်ကိုပြန်လည်နားဆင်နိုင်တဲ့အချိန်တွေကတော့မနေ့၈နာရီကနေ၉နာရီထိတစ်ချိန်၊နေ့လယ်၁၂နာရီကနေနေခင်း၁နာရီထိတစ်ချိန်ဖြစ်ပါတယ်။ညနေခင်းအစောပိုင်း၆နာရီခွဲကနေ၇နာရီထိအစီအစဉ်ကိုတိုင်းတူ16 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း၉နာရီကနေ၁၀နာရီထိအစီအစဉ်ကိုတော့တိုင်းတူ24 25နဲ့
32 ဒုက္ခနေဖန်ယူနားဆင်နိုင်ပါတယ်ဒီအစီအစဉ်ကိုည9နာရီအစီအစဉ်ပြီးပြီးချင်းည10နာရီမှာပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်ခင်ဗျာ VOA မြန်မာပိုင်းအစီအစဉ်လေးနဲ့အတန်လွှင့်မီတာကီလိုဟတ်အသေးစိတ်ကို burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ လာညကြပါရှင်2019 ခုနှစ်စက်တင်ဘာလ 15 ရက်တောက်ကြနေညပိုင်း VOA စီစဉ်တွေကိုလိုင်းဒိုမီတာ 24 25 32 50 နဲ့လိုင်းလက်မီတာ 190 တို့ကနေတိုက်ရိုက်ဖမ်းယူနိုင်ပါတယ်အခုည 10 နာရီထိ ထုတ်လွှင့်ပေးသွားမယ့်အစီအစဉ်တွေထဲမှာတော့အမျိုးသမီးကန္တာနဲ့တိတ်ပံတဲ့နည်းပညာအစီအစဉ်မှာသိကြရမှာက Everyone's come out with excellent phones that have actually surpassed what they've done with the iPhone 7. So if they have to come out with a iPhone 8 ma pa me ni pinya re myu sat tit pinya shin rue twet akata taita ma belu alu lut khwin rue ya la mle so da rue ko ti cha ya ma phit pi tuta song le American takwin season ko le na sin ya bo shi ba de shin dilo season ne ga ma akhu yin so myu thami kanda ko thau lwin pi ba me ကိုလိုနီခေတ်ကမြန်မာလွတ်လပ်ရေးလှုပ်ရှားမှုမှာပါဝင်ခဲ့တဲ့နာမည်ကျော်စာရေးဆရာမကြီးဒေါက်ခင်မျိုးချစ်ရဲ့နိုင်ငံအကျိုးပြုအခမ်းကဏ္ဍကိုပြီးခဲ့တဲ့သတင်းပတ်ကထုတ်လွှင့်ခဲ့ပြီးဖြစ်ပါတယ်ဒီသတင်းပတ်မှာတော့လူမှုအကျိုးပြုစာပေရေးသားရမယ်ဆိုတဲ့စာရေးဆရာမကြီးရဲ့ခံယူချက်အပြင်မြန်မာစာပေသားမကအင်္ဂလိပ်စာပေရေးသားမှလည်းထူးချွန်လာတဲ့ဆရာမကြီးရဲ့မှတ်သားပွဲဘ
Usen Kine hung the marionette on the tree branch and asked, Do you remember the dance of the Baloo and the Zaji? I was thrilled by the Zaji, resplendent in flaming red dress, jumping and flying, and the Baloo, dark green and thin-like Infinite Variety ဆိုတဲ့ကောင်းကြီးနဲ့ရေးသားခဲ့တဲ့ဝိတုတို့ရဲ့ရုပ်သိစရာကြီးဦးစိန်ခိုင်အကြောင်းနောက်ခံပြုပြီးမြမရုပ်သေးပညာအကြောင်းကိုစိတ်ဝင်စားဖို့ရာရေးသားခဲ့တဲ့ဇာဝင်ခံတစ်ခန်းပါအဲ့ဒီဝိတုဟာ1920ခုနှစ်မှာရှစ်တောင်အာရှဝိတုတို့ပြိုင်ပွဲမှာပထမဆုံးရရှိခဲ့ပါတယ်စာဖတ်ပရိသတ်အများပြားကဒေါက်ကျူမျိုးချီရဲ့အင်္ဂလိပ်စာအရေးသားဟာမြမစာပေအရေးသားတဲ့တောင်ပိုကောင်းမွန်တဲ့အက
ပြထားတဲ့ Colorful Burma Sauha မြန်မာပြည်တွင်းမှာရောပြည်ပမှာပါနာမည်ကြီးလာပါတယ်။ဆရာမကြီးရဲ့စာပေရေးသားနဲ့ပတ်သက်လို့ London City School of Oriental Studies မြန်မာစာဌာနမှာ Siama Hound Uphike Du and Alet ga khu lu tung tat ba de. The book that she called Colorful Burma Her Infinite Variety which is a collection of stories. Colorful Burma lu name pi tha de sa u ma thwe ya le ba song ni la ba de. A di ma su saung phop pya tha de saung ba a myo myo ha swe lan hnit de phwe ya a mya ji ba ba de. Da ba me chuma sait win sa saung ga ro tho sin yin ji mu win ji tha na ye gita chan pe pok u khin so ye ta ke de ni dan ba be. သူဆိုရဒေါက်ခင်မျိုးချီအင်္ဂလိပ်ဘာသာနှင့်စာပြီးရေးသားခဲ့တာသူတိုက်တွန်းမှုကြောင့်ဖြစ်တယ်လို့ဆိုတဲ့အကြောင်းဆရာမကြီးအယ်လက်ကပြောသွားတာပါဒေါက်ခင်မျိုးချီကိုအင်္ဂလိပ်လိုရေးသားဖို့တိုက်တွန်းခဲ့တဲ့ဥက္ကင်စောက ဖေဗရူလာ1999ခုနှစ်ကမြန်မာအတန်းကိုစာပြီးတီထောင်ခဲ့စဉ်မြို့သူအတိုင်းအမှုတမ်းများမှာအင်ဒီပန်ဒင့်ဒေါ်စန်ဒေါ်မြဆင်းဒေါ်စောမုံကြီးနဲ့ဒေါက်ခင်မျိုးချီတို့ပါဝင်ခဲ့ကြောင်း ထိုစဉ်ကဒေါက်ခင်မျိုးချစ်တင်ပြခဲ့တဲ့လှိုင်ထိတ်ခေါင်းတင်အလွားမင်းသမီးအကြောင်းကတော့အများကထင်ထားကြသလိုကနောင်မင်းသားသူထံပြန်လာဖို့မဲခုမျောနေတာတက်တက်မဟုတ်ပဲလှိုင်ထိတ်ခေါင်းတင်ဘောလေမြားရဲ့အနေတွေပဲဟာစိတ်ဓာတ်ခိုင်မာပြီးမြို့သမီးအရေးသွေးရှိမှုကိုပြသနိုင်ခဲ့တယ်လို့လေအန်အယ်လက်ကပြောခဲ့ပါတယ် So as Ukinzo says Kimuchit was already speaking as a Ukinzo ရေးသားခဲ့တဲ့အတိုင်း ဒေါက်ခင်မျိုးချစ်ဟာ အဲ့ဒီခက်ခဲကဆလို့အမျိုးသမီးများဒန်းတူအခွင့်အရေးရရှိမှုကိုအားပေးထောက်ခံခဲ့တာဖြစ်ပါတယ်။သက္ကချီမှာဥက္ကင်စောဆက်ပြီးရေးသားထားတာကတော့ဒေါက်ခင်မျိုးချစ်ရဲ့ကိုယ်အမြင်ကိုပိုင်အတွေ့အခေါ်ဟာစာဖတ်ပိဋကမမျှော်လင့်တဲ့ရှုထောင့်နဲ့စိတ်ဝင်စားမှုဘက်ကလာတဲ့အတွက်တိတ်ကိုဆန်းသစ်စေပါတယ်လို့ဆရာမကြီးအယ်လက်ကရှင်းပြသွားတာပါ။ဆရာမကြီးဒေါက်ခင်မျိုးချစ်နေနဲ့ငယ်စဉ်တ
ဒီနေ့ကတော့ဒီနေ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 
토징아 마키냐 니에미 시게레 로키뮤지하 장사 오미안에다 칭공게비 셰익스피어 빅터 휴고니 Charles Dickens 사시리의 나미지 잉글리 간드윈 사비드위고 릴라 라이사게비 사이 시야마피 두 땜무윈장 뷰메루 세이빵 패키장 띠야바리 시초키가 묘치 루샤무미야마 바윈게비데나오 စီပီမှာတော့သူကမြမသမိုင်းမြမယဉ်ကျေးမှုအကြောင်းမဂ္ဂဇင်းများမှာ English ဝတ္ထုလိုဆောင်ပါများရေးသားခဲ့ပါတယ်။ 1949ခုကနေ50 ခုကြားဒေါက်ခင်မျိုးချစ်ဟာဘာသာပြန်စာပေအဖွဲ့မှာအမှုထမ်းခဲ့ပြီး 1958ခုနှစ်ကနေ1962ခုနှစ်ထိ Guardian သတင်းစာမှာဆောင်ပါ Editor ဖြစ်ထမ်းဆောင်ခဲ့ပါတယ်။ ဒေါက်ခင်မျိုးချစ်ဟာနေချိန် English ကိုတိုက်ထုတ်ရာမှာအားကျွမ်းတဲ့ပါဝင်ခဲ့ပြီးမြေ သူမှာနိုင်ငံသားမစ်စ်ဝီယင်ချာများရှိသလိုသူဟာအင်္ဂလိပ်ဂန်ဒဝင်းစာပေကိုလည်းလွန်စွာမှနှစ်သက်ခဲ့သူတူဖြစ်တယ်လို့ဆိုပါတယ်။1980ခုနှစ်နဲ့1990ခုနှစ်များမှာသူနဲ့သူခင်မွန်ဆရာဦးခင်မောင်လက်တို့ဟာ King Lear နဲ့အန်တနီအန်ကလီယိုပက်ထရာစာတဲ့အင်္ဂလိပ်ဂန်ဒဝင်းစာပေတွေကိုအခြေပြုပြီးတပည့်တွေကိုနိုင်ငံရေးသင်ခန်းစာများယူတတ်အောင်ပါနှိုင်းယှဉ်တင်ကြားပြသခဲ့တယ်လို့လည်းသိရပါတယ်။ ဒေါက်ခင်မျိုးချစ်ဟာ1968ခုနှစ်ကနေ1986ခုနှစ်ထိအင်္ဂလိပ်ဘာသာထုတ် The Working People's Daily မှာအက်ဒီတာဖြစ်ထမ်းဆောင်ခဲ့ပါတယ်။သူစဉ်ကသူဟာအာဏာပိုင်များရဲ့ညှဉ်းပန်းမှုကိုခံရမှသိရတဲ့ပြည်သူလူထုကိုတင်ပြတင်တယ်ပြည်သူလူထုကတည်တင်တယ်လို့သူယုံကြည်ရင်ရဲရဲဝံ့ဝံ့တင်ပြလို့ရှိခဲ့တယ်လို့လည်း ဆိုင်ယန့်စ်ကျမ်းရဲ့ဝိထုတွေဆောင်းပါတွေဟာပြည်သူအကျိုးပြုစာပေဖြစ်ရမယ်။တနည်းဆိုစာပေအနှစ်သာရအတွင်မဟုတ်ဘဲဆိုရှယ်လစ်စာပေမျိုးရေးရမယ်လို့အာဏာပိုင်တွေကထိုးစဉ်ကပြောခဲ့တာနဲ့ပတ်သက်လို့ဒေါက်ခင်မျိုးချစ်ကပြုပွင့်လင်းလင်းပဲဝေဖန်ခဲ့တယ်လို့ဆရာမကြီးအဲလက်ကပြောသွားတာဖြစ်ပါတယ်။ဆရာမကြီးဒေါက်ခင်မျိုးချစ်ကလူလူရဲ့ခန်းစားချက်ကိုလွတ်လွတ်လပ်လပ်
ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ဒီအဖွဲ့ဝင်တဲ့အဖွဲ့ဝင်နဲ့စုပေါင်း9,300ကျော်ရှိပါတယ်။1930ခုနှစ်မြန်မာလေလေချောင်းကွဲလူမတမျိုးချင်းမြန်မာတွေဟာနေချက်ကိုတော်လန်အဟိခဲ့ကြတာဖြစ်တယ်လို့ဆရာမကြီးကပြောခဲ့တဲ့အကြောင်းအန်အလတ်ကပြောပါတယ်။We nearly burst our lungs crying. The Kimuhi Doba Ma me dope shoo shoo a year or bone on bazi. Dilu mutual cigar tetravadani, Ingle colony nature snickle, gangway or he kejare tuba madwi, grido, pelu, chase, tiny valley, so bidole, sansi yamaro. Today, that's 1967, she says, the cry right for the people is being din. Do so grid, tanguya, chose, concuni, chini maro. Bidu, Jobu, Sabi, Yiva, so be Nayak, Twin Kaniade, Bunzamune, Yi needed Jung. Bidu, Jobu, Sabiha, Siamaji, Mia, Sabiha, Nubinia, Dia, Pide, Bajibu, Pinya, Yane, Dudu Babe, Sabigo, Sabi, and Hita, Yadwe, Yibuni, Sabigo, Lelos, Vem, Yibuim, Yi and Didi, Yibuni, Bidu Lugu, Liza, Jobu, Dabu, Lujangle, Siamajiga, Yopia, Gede, Lu, and Aletka, Shimpia, Dwara Pipari. Manufacturing crude, a don't like, a delight, unpalatable. Don't like, delight, Dimpiare, Waradwi, Sambo Dweha, Bidu Lugu, a Jobu Pure, Bin, Bidu Lugale, Lekamam, Hopu, Lu, Siamaji, Dokimuchiga, Hita, Gede, Jangle, and Aletka, Biodwava Didi. Siamaji, Dokimuchi, Boa, Kanyujiga, Pelumia Bali. ကွယ်လွန်လေးပြီဖြစ်တဲ့ဆရာမကြီးဒေါက်ခင်မျိုးချစ်ဟာအသက်အရွယ်ကြီးရင်ပြီအစ်မမြာကိုက်ခဲတဲ့ယောဂကြောင့်အိယာထဲနေရတာများပြီမေသူဟာတရားရှိသူတစ်ဦးဖြစ်တယ်လို့သိရပါတယ်သူဟာအဆိုးတဲ့ကအကောင်ကိုမြင်တတ်သူဖြစ်ပြီးဟာတညာဇဝနညာထက်သူတစ်ဦးလည်းဖြစ် The gift of laughter ဆိုတဲ့မြမဟာတညာအကြောင်းသူထုတ်ဝေတဲ့စာအုပ်ကိုမေတ္တာလက်ဆောင်ဖြင့်ပေးလို့ရှိပါတယ် Tajoni and Aletka, Siamaji Tati Gu, Chichugea Ma, Sibin Zabuya Pite, Toki Muchi, Sabian Yita Cheku Timpiai, Didrimbai, Mutminya Kandagu, Nigoncho Apparishim. No, no, don't say to me that. Jau Sia Sidale, Jau, Sepuzia Sile, Buban, Rosia Sile, Mu, Bido, Lo Sia Sida, Lo. You can bend but never break me. Cause it only serves to make me more determined to achieve my final...
ဒီနေ့ကတော့ဒီနေ့ပြည်သူ့ကျောင်းစီအစီအစဉ်ကိုဒီနေ့ကိုချောက်ချိန်ထုတ်လွှင့်ပေးနေပါတယ်ရှင်။ဒီနေ့ကတော့ဒီနေ့ပြည်သူ့ကျောင်းစီအစီအစဉ်ကိုဒီနေ့ကိုချောက်ချိန်ထုတ်လွှင့်ပေးမယ်အစီအစဉ်တွေဆက်ပေးနေတဲ့အမျိုးသမီးကန္တာကိုအခုလိုတောက်ကြနေကြပါမှာအသစ်ထုတ်လွှင့်ပေးပြီးပြန်လည်ထုတ်လွှင့်ချက်ကိုတော့စနေနေ့မနေ့ပိုင်းမှာနားဆင်နိုင်ကြပါတယ်ရှင်။ ဒီမိုကရက်တစ်မြန်မာအသံဒီဗီဗီရုပ်သံလိုင်းကနေဖမ်းယူကြည့်ရှုနိုင်ပါတယ်။ဒီဗီဗီရုပ်သံစလောင်းကနေပြီးတော့နေ့စဉ်ည7:00နာရီနဲ့မနေ့9:00ခွဲအချိန်မှာဖြစ်ပါတယ်။ပုံမှန်ကြည့်ရှုနေကြ VOA ဒီရေးတောက်တာနေညာပိုင်းစီစဉ်တွေနားဆင်နေကြတာဖြစ်ပါတယ်ရှင်အခုဆက်ပြီးသုတဆောင်းလေးအမေရိကန်တခွင်စီစဉ်ကိုထုတ်လွှင့်ပေးသွားပါမယ်ဒီသတင်းဖတ်မှာတော့ drone အသုံးပြုသူတွေလိုက်နာဖို့ချမှတ်ထားတဲ့စီမင်းစည်းကမ်းတွေနဲ့ drone အကြောင်းဝါသနာရှင်တဦးဖြစ်တဲ့ကိုရဲထွန်းကိုကိုအောင်ကဆက်သွယ်မေးမြန်းတင်ဆက်ထားပါတယ်ရှင် ကိုရဲထွန်းကဒီ drone ဝါသနာရှင်တူပေါ့နော်ဆိုတဲ့အခါကျတော့ဒီ drone ကိုဘာကြောင့်ဝယ်ပြီးတော့သုံးမယ်လို့ဟိုဆုံးဖြတ်ခဲ့တာလဲခင်ဗျဟုတ်ကဲ့ကျွန်တော်ကဒီဓာတ်ပုံတွေဗီဒီယိုတွေရိုက်တာအများဝါသနာပါတယ်ဒါပေမဲ့ဒီလိုမျိုး drone ကိုသုံးတဲ့အခါမှာအမြင်ကနေပြီးတော့စီးပြီးတော့ရိုက်လို့ရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရှုခင်းလက်ပိုလှတယ်ကြာပြီးတော့ကိုရိုးရိုးဒီအောက်ကနေမြင်ရတဲ့ဟာတွေလည်းမြင်ရတယ်ဥပမာဟိုလေးလေးအောင် ဒီစနေချေမွန်ရဲ့ဒီစီစာတို့တော့မနေ့ကနေအောင်ထပ်လာတဲ့ချိန်လို့ပါလို့ရမ်းလာတယ်အဲ့ဒါကြောင့်မလို့ဒီဒရုန်းကိုဝယ်တာဖြစ်ပါတယ်ဟုတ်ကဲ့ဒရုန်းကိုအသုံးပြုပြီးတော့အခုလိုဓာတ်ပုံဗီဒီယိုတွေကဟိုအပျော်သက်သက်ပဲရိုက်တာပဲလားကျွန်တော်ကတော့ပြောမယ်ဆိုလို့ရှိရင်ကျွန်တော်ဒီရဲ့လာတော့ကလည်းကျွန်တော် document ကိုလုပ်ခဲ့တာပေါ့နော်ကျွန်တော်ဒီနိုင်ယာဂရာဖောလ်ဆိုတဲ့ပတ်သက်ပြီးတော့လုပ်တဲ့ချိန်မှာလည်းကျွန်တော်ဒရုန်းကိုသုံးခဲ့တယ်အများကြီးတော့ကျွန်တော်ရဲ့ project ဒီပေါ်တော့ဥပမာခုနလိုမျိုးပေါ့နော်ဥပမာနိုင်ယာဂရာဖောလ်ဆိုတာကတော့ဒီမှာကတော့တဘာဝဥယျာဉ်ပေါ့လေဆိုတော့ဒီအမေရိကန်မှာကဒီအများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေမှာ drone တွေပြန်တန်းခွင့်မပြုဘူးဆိုပြီးတော့တားမြစ်ထားတာတွေလည်းရှိပါတယ်ဆိုတော့ဒီစီးမင်းစည်းကမ်းနေနဲ့ပတ်သက်ပြီးတော့အမေရိကန်မှာဟိုဘယ်လိုချမှတ်ထားသလဲဆိုတာလေးနည်းနည်းလောက်ရှင်းပြပါဦး ဟုတ်ကဲ့ကျွန်တော်ဒီဒရုန်းကိုမပြန်ခင်မှာကျွန်တော်ဒီအမေရိကရဲ့ဖက်ဒရယ်အဗီယေးရှင်းအက်ဒမင်စထရေးရှင်းလောက်ရတာပေါ့နော်အဲ့ဒီမှာတော့သူစစ်စီကိုင်းလိုင်းတွေမှာသူပြေးလာတာကတော့ဂိုက်လိုင်းပဲပြောတာတော့ပေါ့နော်ဘာမလုပ်နေလို့တော့မပြောတာဘူးဒီပေါ်လာတာအနေမှာတော့ဒီပေလေးကအောက်မှာပြန်ရမှာတို့ပြီးတော့ဒီဒီကက်တင်လေးမြန်နေနောက်မှာမပြန်ရမှာတို့ပြီးတော့ဒီအေးနဲ့ဒီပြန်တဲ့
အားကစားရုံတွေရဲ့တရားတွေဒီကော်မတီတို့ဆိုလို့အားကစားကစားနေတဲ့သူအစုဝေးတွေပေါ်မှာမပြောင်းဘူးပြီးတော့ရဲတော်ပြီးတော့မပြောင်းဘူးပြီးတော့နောက်ပြီးတော့ဒီလေးနဲ့ငွေနဲ့ငားမိုက်ပတ်ဝင်ပြန်မှာပေါ့နော်ပြန်မယ်ဆိုလို့ဆိုလို့ရှိရင်လေးနဲ့ငွေကဒီ flight control ကိုဖုန်းခေါ်ပြီးတော့မှခွင့်ယူပြီးတော့မှပြန်မှုစတာလေအဲ့လိုမျိုးဂိုက်လိုင်းတွေသူတို့ပေးတာတော့ဘောနော်ဟုတ်ကဲ့ကျွန်တော်ဒီနိုင်ရာဂရော့ရေကုန်မှာရိုက်ခဲ့တယ်ဆိုတော့ဆိုတော့အဲ့လိုရိုက်တဲ့အခါမှာကျတော့ဟိုလူတွေပေါ်မှာတော့ရှောင်ပြီးတော့ရဲရတာပေါ့ဟုတ်ကဲ့ကျွန်တော်လူတွေပေါ်မှာပဲရိုက်ပါဘူးကျွန်တော်နှုတ်နဲ့ခါမှာလဲဒီပါကင်လော့ဒူးမရှိတဲ့နေရာအနေပြီးတော့တခ
ဒီလိုမျိုးကြီးတွေကတော့လူနဲ့ပတ်သက်ပြီးတော့ပေါ့နော်စာတီဖိုက်ကိတ်တွေပါယူစီရမလို့ဆိုတာကျွန်တော်တို့သိရပါတယ်ဒါပေမဲ့ဒီဒရုန်းကိုတော့ဟိုမှတ်ပုံတင်ရတာပေါ့လေ Okay, ခုကကျွန်တော်ဒီအနေနဲ့အပ်ဒီလူကဒီပေါင်50နဲ့50အောက်ပေါ့နော်ရှိတဲ့ဒရုန်းပေါ့နော်အဲ့ဒီဒရုန်းတွေကြောင့်ဆိုလို့ရှိရင်သူက certificate လောက်ရတယ်သူက register လောက်ရတာပေါ့နော်သူကို
อ่ะนี่ยังบ่เนาะจนเราว่าเราจนเราเนี่ยโจงกูจนเราเรจิสเตอร์เลิกได้ผิดแต่แม้จนเราเนี่ยไลฟ์เนี่ยจนเราเลิกไปสุดท้ายตัวจนเราปุ๊บแล้วซีนเนี่ยเลิกได้เลิกได้ยากอ่ะบ่เนี่ยอู้มาตะแกโอ้คอมเมอร์เชียลดีอยู่ย้ายได้อะไรก็อะไรบ่เนาะเออตะแกโอ้ตะแกโอ้ง้าซ้องง้าป่องได้ปุ๊บเมียปุ๊บซีได้โจงนี่ผิดเลยตะแกโอ้คอมเมอร์เชียลโจงกระตะแกโอ้ตําโมได้ยังจีได้จนเราเลยไม่ตัดไหนบ่เลิกไปเลยอันนี้ตําโมจีได
ဒါပေမဲ့ဒရုန်းရဲ့တယ်ဆိုတော့မှမဟုတ်ဘူးနေမဲ့စီစီလိုင်စင်မဲ့စီစီဒီလိုကယ်မှာရှိတဲ့ဒီအသော်တွေဒီအမျိုးမျိုးရှိတယ်ဟိုမှာခွင့်ယူရတော့ပေါ့နော်ကျွန်တော်တို့ကျွန်တော်လုပ်တဲ့လောက်ကဒီဒီဒီဗိုက်စ်ဒီလိုရှိပါစေနဲ့ပြီးတော့ဒီမှာဒရုန်းလုပ်နေဆိုရင်ဘယ်သူကဆိုအခွင့်အရေးတောင်းရတယ်ကိုရင်ထုံးအခုဝေထားတဲ့ဒရုန်းကြတော့ဘယ်လိုမျိုးစားလဲဗျကျွန်တော်အခုကျွန
ဒီဒီအန်အားတော့ပြောမစွေဒီဒရုန်းကိုစလိုတော့ဒီကျွန်တော်တို့ပေါ့ဒီဘက်ပေါ့ပို့ပြီးတော့တေးပြီးတော့လိုလက်ကူကူတေးလို့ရတဲ့ဟာလေးတွေကိုလည်းသူတို့မာဗစ်တို့ဘာလို့ဟိုထပ်ပြီးတော့ထုတ်တိုင်လည်းရှိပါတယ်ဆိုတော့ဟိုဘာကြောင့်ဒီဖန်တွန်4ကိုရွေးချယ်ခဲ့တာလဲ ဟုတ်ကဲ့ပြောမစွေဒီဒရုန်းကိုစလိုတော့ဒီကျွန်တော်တို့ပေါ့ဒီဘက်ပေါ့ဒရုန်းတွေထုတ်တာဒီဒီအန်အားပထမဆုံးပေါ့နော်ခုနပြောတဲ့ကိုပြောတဲ့မာဗစ်ဆိုတာလည်းမာဗစ်ဆိုတာလည်းပြန်ဒီဒီအန်အားပိုင်တဲ့ဒရုန်းပေါ့နော်ဒါပေမဲ့ပို့လို့သေးတာပေါ့နော်ပြောမစင်ကွာလီတီကတော့ကျွန်တော်ကွာလီတီနဲ့ဆိုမသိမြင်ပဲဒါပေမဲ့တော့ပို့သေးတယ်အဲကျွန်တော်ဘာကြောင့်ဖန်တဲ့ပို့တော့ဖန
ကျွန်တော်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 
ကျွန်တော်ကတော့ကိုယ်ကိုယ်တော့အရန်ကိုပြောတော်တော်လေးတော်တော်များများပေါ့နော်ပြောလို့ကျွန်တော်ကရေးစပီကင်နာလို့ပြောလို့ရမှာပေါ့နော်ပီကင်နာတော့သူစဉ်ဒီဖန်တန်ဖို့ဖန်တန်ဖို့ပြောရအောင်ကောင်းတော့ပေါ့တော့ဘာအဲ့လိုခုနမတိုက်မှာတော့ဘာလို့ဆိုတော့သူကကျူတင်ပြီးတော့ကောင်းဝင်တော့ပေါ့နော်အမျိုးပရိုဂရမ်မျိုးစုံလုပ်တာတော့တော်မှချစ်ပါတယ်ကျွန်တော်ဒီဒရုန်းကိုကျွန်တော်အသုံးပြုတဲ့အခါမှာလေးပ
ဒီကျွန်တော်လည်းဘယ်လိုအထူးကြုံမှုလဲဆိုတော့နျူကလီယာ ဒီ power plant ပေါ့เนาะလျှက်စစ်တအားပေးဆက်ယုံရှိလို့ဆိုပြီးတော့အဲ့လိုနေရာမျိုးမှာကြတော့ဒရုန်းကလုံးဝပြန်တက်လို့ကိုမရတော့အောင်ဘူးသူတို့ကဟိုထိန်းချုပ်ထားတာပေါ့လေဆိုတော့ကိုရဲထုံးကအဲ့လိုအခြေအနေမျိုးတွေကြုံခဲ့ဘူးပါလားဟုတ်ကဲ့ခင်ဗျာကျွန်တော်မူကျွန်တော်နေတဲ့ကျွန်တော်အိမ်ကလည်းဒီလေးညံခွေးကငါးမိုင်ပတ်ဝန်းကျင်မှာရှိတဲ့အတွက်ကြောင့်မလို့တခါတကြလို့ဆိုဆိုရင်အများကြီးတော့ကျွန်တ
ဒီကနေ့ကျွန်တော်တို့ရဲ့ဒီပြန်ပြတ်ပါတယ်ဆိုတော့ကျွန်တော်ရဲ့ကျွန်တော်မှကျွန်တော်အနေနဲ့လင်းညံငွေကပြောမစွင့်လိုကယ်လင်းညံငွေကျွန်တော်တို့တောင်မှလင်းညံနေတော့ပိတ်တော့အများကြီးတော့မရှိဘူးเนาะဒါလို့ကျွန်တော်ကဒီပရိဗိတ်လင်းညံငွေလင်းညံတွေပဲကတ်တာသင်တာပဲရှိတာပေါ့เนาะဟုတ်ကဲ့အဲ့လိုမျိုးကျွန်တော်ဥပါပဲ ကိုအောင်စီစဉ်တင်ဆက်ပေးနေတဲ့သုတဆောင်နဲ့အမေရိကန်တခွင်အစီအစဉ်ကိုအင်္ဂါနေ့မနက်ခင်းမှာလဲနောက်တစ်ချိန်ပြန်လဲနားဆင်နိုင်ပါလိမ့်ရှင်အခုသိပ္ပံနဲ့နည်းပညာအစီအစဉ်ကိုနားဆင်ကြရပါမယ်စက်တင်ဘာလ12ရက်နေ့မှာစတင်ထုတ်လိုက်ပြီးဖြစ်တဲ့အဘောက်ကုမ္ပဏီရဲ့ iPhone 8 Apple ကုမ္ပဏီကိုပူးပြတ်တည်ထောင်ခဲ့တဲ့ကွယ်လွန်သူစတီးဗ်ဂျော့ပ်စ်ကပထမဆုံး iPhone ကိုထုတ်ပြီးခဲ့တာ 10 နှစ်ပဲရှိပါသေးတယ်။အဲဒီအချိန်ကလေးက smartphone စည်းကွက်မှာတခြားကုမ္ပဏီတွေနဲ့ပြန်ဆက်မှုဟာတိုက်ပွဲကြီးတစ်ခုလို့ဖြစ်လာတာပါ။ကုမ္ပဏီတစ်ခုကတခြားကုမ္ပဏီထက်ပိုတောင်အောင်အသေးအသေးစူးစမ်းနေပါတယ်။ Samsung နဲ့ LG တို့ကဒီနှစ်အတွက်သူတို့ရဲ့ဖုန်းအသစ်တွေထုတ်ထားပြီးပါပြီ။
다정래 아이폰 8 아포 묘린제류가 떼고 미마 바래. 아이폰 아테마 바리냐 빠라 바래. 스마트폰 아테마 동쇠두리에 뒤에 마시 미치데 쿠쿠 마 바부 소잉. 폰 아테 톡다 바마 아데베 시마 마 호바오. 동래 드니가 쫓데 아이폰 7 하 뚜 어인 아이폰 6 테 네네베 부강나 죠. 뺨맷두리가 카면냔메 아다야 도와자래 루. Mobile Geeks 아포에가 니코 스콧가 뼈 바래. Everyone's come out with excellent phones that have actually surpassed what they've done with the iPhone 7. So if they have to come out with a super new thing, they can't get a phone to last a year. iPhone 7 ma parari the, the keku pu kaung ja ba de. So ro matia ko kaung yi a ye twe ta lo ne phone myo phit ma be, ta cha phone ni ne kwe ja ma ba. Aku wa a lo nga nyan du lo kho de AI ne patat da chi be lo jwan jin du ri ga pyo ba de. ဒီကရေပတ်ကဘာလင်မာလုတ်သွားတဲ့နိုင်ငံတကာလျှပ်စစ်ပစ္စည်းပြပွဲမှာတရုတ်ကုမ္ပဏီဟာဝေးကသူတို့ရဲ့စမတ်ဖုန်းပရိုဆက်ဆာအသစ်ကိုထုတ်ပြပါတယ်အရင်ကကလောက်ပေါ်မှာလုတ်ခဲ့တဲ့လုတ်တွေကိုဒီပရိုဆက်ဆာအသစ်နဲ့လုပ်နိုင်ပြီလို့ဟာဝေးကုမ္ပဏီရဲ့ CEO ရစ်ချတ်ယူကပြောပါတယ် We call it neural network processor. If some of that can happen on the phone, it would decrease latency time and actually make the phone a lot more ဖုန်းပေါ်မှာရလာမယ်ဆိုရင်နှောင့်နှေးတာပိုနေသွားပြီးတော့ဖုန်းရဲ့လုံနိုင်စွမ်းအများကြီးပိုပြီးထက်မြက်လာမှာပါ အဲ့ဒါပြင်တော့ iPhone အသစ်မှာမျက်နှာပြင်အပြည့်ဦးအီးဒီစကရင်နဲ့ဝိုင်ယားလက်စ်နဲ့အားအတွင်းနဲ့ဖုန်းမျိုးစားတွေနဲ့ပါလာပါတယ်ဒါပေမဲ့လည်းအဲ့ဒါတွေကတခြားဖုန်းတွေမှာအရင်ပါထားပြီးသားပါကြီးမားတဲ့အချက်တစ်ခုအနေနဲ့ပါလာတာကတော့သိဉာဏ်ပြီးအတိအကျနဲ့လူမျက်နာကိုမှတ်ထားနိုင်တဲ့စွမ်းရည်ဖြစ်ပြီးလက်ဘွေနဲ့ဖွင့်ရတာအဆုံးသတ်သွားမှာပါဒါပေမဲ့ Apple ပစ္စည်းတွေရဲ့အရေးကြီးတဲ့နောက်ချက်တစ်ခုကိုလည်းမိုက်ကယ်ဂျော့စ်ဘီလန်နူဗာလို့ကျွမ်းကျင်သူတွေကထောက်ပြကြပါတယ် It's creating these experiences, making it simple, making it easy for people to use. That's what's more important. ယိုယိုလေးနဲ့လူတွေအသုံးပြရလွယ်အောင်လုပ်ထားတာပါ။အဲ့ဒါကပိုအရေးကြီးပါတယ်။အဲ့ဒါဟာအပယ်ကတိတ်ကိုကောင်းကောင်းလုပ်နိုင်တဲ့ကိစ္စပါ။စက်တင်ဘာလဆယ်နှစ်နေ့မှာ iPhone အသစ်နဲ့အတူအပယ်ရဲ့တခြားထုတ်ကုန်တွေကိုလည်းထုတ်ပြခဲ့ပါခင်ဗျာ။လက်ဘွေတွေဟာနေရာအမျိုးမျိုးမှာကျန်နေနိုင်နေဆိုတာကျွန်တော်တို့သိထားပြီးသားပါ။ ဒါပေမဲ့လည်းအခုတော့ဒစ်ဂျစ်တယ်ဓာတ်ပုံကနေလက်ဘွေတွေကိုခိုးယူလို့ရတဲ့နည်းပညာရှိနေပါပြီတဲ့။နိုင်ငံရေးသမားတွေအဆိုတော်တွေနဲ့အားကစားသမားအကြော်အော်တွေအပါအဝင်လူပေါင်းများစွာဟာငင်ကြိုင်တင်ဂေတာဒါမှမဟုတ် ဓာတ်ပုံကနေတဆင့်ခိုးယူလို့ရတယ်ဆိုတာဂျပန်သူတေတီတွေတွေ့လိုက်ကြပါတယ်။ဇာလက်ကလုံးဝနီးပါးကိုတူညီပါတယ်။ဒါကိုတွေ့ရှိခဲ့တဲ့ဂျပန်ပညာရှင်အီဆောက်အီချီဆန်ပြောတာကဈေးကွက်ထဲကကင်မရာကိုတုံးပြီးလက်ဘွေပေါ်မှာအခြေခံတဲ့အချက်အလက်ကိုထုတ်ယူတာကဘာမှကျွန်တော်တို့ပထမဆုံးပါပဲ။ဒါပေမဲ့လည်းမပူပါနဲ့ဒီသူတေတီတွေကပဲဖြည့်ရှင်းနေထုတ်ထားပါတယ်။ လက်ဘွေတွေကိုခိုးယူလို့မရအောင်လက်ချောင်းနဲ့ဆန်းနဲ့ဘိုင်ယိုမက်ထရစ်အကာလေးတွေကိုထုတ်ထားတာပါအဲ့ဒီစတစ်ကာအကြည်လေးတွေကိုလက်သေးအလှပြင်ပြားနဲ့အက်ခရစ်လစ်ဆေးယူသုံးပြီးတော့လုပ်ထားပါတယ်ဒါကအခုထိတော့တကယ်မရှိသေးတဲ့ပြဿနာတစ်ခုအတွက်အဖြေတရက်ပါဓာတ်ပုံတွေကနေထက်ကာတွေကလက်ဘွေတွေကိုခိုးယူနေတဲ့အထောက်အထားမရှိသေးပေမဲ့လှုပ်လာနိုင်တယ်လို့အီချီဆန်လို့သူတေတီတွေကပြောပါတယ်မချ
ဒါကိုတုံးပြီးဖုန်းကိုဖွင့်ဖို့ဒါမှမဟုတ်အိတ်ခန်းလိုကန့်တက်နေရာတစ်ခုကိုဝင်ဖို့အတွက်တခြားလူတယောက်အဖြစ်ဟန်ဆောင်နိုင်ပါတယ်ဘိုင်ယိုမက်ထရစ်အကာအလွယ်တွေကိုတော့အနည်းဆုံးနောက်နှစ်နှစ်အထိဈေးကွက်ထဲမှာရအောင်မှာမဟုတ်သေးပါဘူးခင်ဗျာ အမေရိကန်မျိုးဘောကနေအမေရိကန်နိုင်ငံသားတွေကိုအာဂါဒါရဲ့ပို့ပေးမဲ့ဒုံးရင်တွေဟာအာဂါဒါသိပ္ပံဘာသာရပ်မှာအလုတ်ကန်နေတွေပေါ်လာနိုင်ပါတယ် 2012ခုနှစ်မှာအာဂါဒါလွန်မြောက်ယာဉ်အစီအစဉ်ကိုရပ်လိုက်ပြီးကြတဲ့အခါဆိုရင်ဒါဟာပထမဆုံးကျင့်ဖြစ်ပါလိမ့်မယ် Voyager 2 အာဂါဒါယာဉ်ကကျွန်တော်တို့နေစနစ်ရဲ့အပြင်မဲ့အဆုံးကိုချဉ်းကပ်နေပြီး Cassini အာဂါဒါယာဉ်ကစနေဂြိုလ်ရဲ့လေလူရဲကိုစပြီးဝင်ရောက်နေချိန်မှာပဲ
United Launch Alliance ဒုံးရင်စက်ရုံကလှုပ်သားတွေဟာ American Akada Susan Lilaye နောက်တစ်ဆင့်အတွက်ပြင်ဆင်နေကြပြီလို့ အဲ့ဒီ United Launch Alliance က Mechanical Engineer တူဖြစ်သူ Anton Kolomiets ကပြောပါတယ် Within this rocket factory, we have about 23, 24 missions in work at any given point. ဒီ ဒုံးရင် စက်ရုံနဲ့ နှစ်တစ်နှစ်ရဲ့အချိန်တစ်ခုမှာ လုပ်ငန်းပေါင်း 23ခု 24 ခုလောက်လုပ်နေတာပါ တမယိုးကြအဖြစ်ကိုပစ္စည်းတွေသိပ္ပံစူးစမ်းလေ့လာရေးစိတ်အုပ်တွေထည့်သွားတဲ့ Atlas နဲ့ Delta လိုဒုံးရင်တွေကို United Launch Alliance ကစောင့်ပေးခဲ့တယ်လို့ Anton Kolomiets ကပြောပါတယ် Over the last 10 years United Launch Alliance has assembled and launched rockets for more than 150 လုံးဝ 10 နှစ်အတွင်းစီးစဉ် 150 ကျော်အတွက်ဒုံးရင်တွေကို United Launch Alliance ကတပ်ဆင်ပြီးတော့လွှတ်တင်ပေးခဲ့ပါတယ် Curiosity Rover လွှတ်တင်ခဲ့တဲ့အင်္ဂါဂျိုသိပ္ပံတက်ခွဲကန်ဆိုင်ရာလုပ်ငန်းကနေ Juno Mission အထိပါဝင်ပါတယ်အခုတော့လူမောင်းတဲ့အာကာသယာဉ်ဘက်ကိုပို့လှုပ်လာနေပြီးဒီလို အာကာသယာဉ်မျိုးတွေ အမေရိကန် မျိုးတွေအမေရိကန်မျိုးပေါ်ပြန်ရောက်လာဖို့လုပ်နေပါတယ်ဒီအချိန်တွေကအာကာသယာဉ်မှုတွေကိုအာကာသတဲကနေကမ္ဘာမြေစီးအသွားအပြန်တည်ယူပို့ဆောင်ပေးဖို့ပစ္စည်းတွေနဲ့စနစ်တွေကိုစပြီးထုတ်လုပ်ဖို့ရငွေရွေတဲ့အာကာသနည်းပညာအင်ဂျင်နီယာတွေသိပ္ပံပညာရှင်တွေအတွက်လမ်းပွင့်သွားစေမှာပါဒါနဲ့ပတ်သက်ပြီး United Launch Alliance ရဲ့ So this is really history in the making. This is really the Apollo era for the next generation. This is inspiring. ကာကရာဇဝင်ကိုထုစစ်နေရပါဒါဟာအပိုလိုကာလမျိုးဆက်တက်ပါပဲ။နောက်မျိုးဆက်တွေအာကာသနဲ့ပြန်ပြီးကျွမ်းဝင်လာဖို့စီးပွားဖြစ်အာကာသစူးစမ်းလေ့လာရေးအနာဂတ်မှာသူတို့ရဲ့လမ်းကိုဖောက်ဖို့ရာသူတို့လုပ်နိုင်တာကိုတကယ်ပဲစမ်းသပ်ဖို့အားပေးလှုံ့ဆော်ပါတယ်။ လူပါတဲ့အာကာသယာဉ်တစ်စိမ်းအပါအဝင်စမ်းသပ်ပြန်တမ်းမှုအများကြီးကိုတော့နောက်နှစ်မှာစလုပ်ဖို့စီစဉ်ထားပါပါခင်ဗျာ ကိုကျော်ကျော်တင်စီစဉ်တင်ဆက်ပေးထားတဲ့သိပ္ပံနဲ့နည်းပညာအစီအစဉ်ကိုနားဆင်ကြရတာဖြစ်ပါရဲ့ရှင် VO American တန်ကတောက်ကြနေညာဘက်အတန်လွင့်အစီအစဉ်တွေကိုအမေရိကန်ပြည်တော်စုမြို့တော်ဝါရှင်တန် DC ကနေတိုက်ရိုက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်အခုတန်လွှင့်နေတဲ့တနအိစာအစီအစဉ်အစဆုံးကိုမြန်မာစံတော်ချိန်ည09:00ကနေ12:00အထိပြန်ပြီးနားဆင်နိုင်ပါတယ်မနက်ပိုင်းစနေနေ့မနက်ပိုင်းအစီအစဉ်တွေမှာတော့အခုညပိုင်းမှာနားဆင်ကြရတဲ့အမျိုးသမီးကန္တာနဲ့သိပ္ပံနဲ့နည်းပညာအစီအစဉ်တွေကိုနားဆင်နိုင်ကြပါရဲ့
ညာပဲထိတ်တန့်ရောက်နိုင်ငံတကာသတင်းအကျဉ်းချုပ်ကိုကိုအောင်လည်းဦးကပြောပြပေးပါအောင်မရှင်။ဒီနေ့ငလန်နယ်မြို့တော်ကမြေရောက်ရထားမှာဒီနေ့စောပိုင်းလူသွားလူလာများခြင်းဖြစ်ပွားခဲ့တဲ့ပေါက်ကွဲမှုကြောင့်မီးလောင်တန်ရသူများပြပါဝင်လူ20ဦးတန်ရရောက်တာဝန်ရှိသူတွေကပြောပါတယ်ရဲတပ်ဖွဲ့ကတော့အချမ်းဖက်ဝါရီရဲ့လုပ်ရဖြစ်နေစုံစမ်းစစ်ဆေးနေတာပါယထာမှာပောက်ကွဲမှုနဲ့မီးလောင်မှုတွေဖြစ်ကြောင်းသတင်းတွေထွက်ပေါ်လာပြီးနောက် person screen မြောက်ပူရောက်လက်လက်ကရဲတပ်ဖွဲ့ဝင်တွေလည်းရောက်ရှိသွားကြပါတယ်မြောက်ကိုရီးယားရဲ့နောက်ဆုံးအကြိမ်မစ်ဆိုင်းဒုံစမ်းသပ်မှုကိုတစ်ကမ္ဘာလုံးတိုက်တန်နဲ့တုံ့ပြန်ကြဖို့မြောက်တန်ဒိတ်စာချုပ်ဖွဲ့နေတို့ကတိုက်တွန်းလိုက်ပါတယ်မြောက်ကိုရီးယားရဲ့မစ်ဆိုင်းဒုံစမ်းသပ်မှုဟာကုလသမဂ္ဂလူညွန့်ရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုထပ်မံချုပ်ပေါက်လိုက်တဲ့လုပ်ရဖြစ်တယ်လို့နိုင်ငံတကာလူညွန့်ရေးနဲ့ရင်းကြိုင်းကိုချင်းချောက်နေတဲ့အတွက်ကဘာတဝမ်းကတုံ့ပြန်မှုလိုတဲ့အကြောင်းနေတိုးတွင်မှုချုပ်ရန်စတိုဒန်ဘက်ကတွတ်တာလူမှုကွန်ရက်ကနေပြောဆိုလိုက်တာပါ။ဟာရီကိန်းမုန်တိုင်းအာမာတက်ခတ်သွားတဲ့ဖလော်ရီဒါပြည်နယ်မှာဒီကနေ့တောက်ချနေမှာ80ရာခိုင်နှုန်းလောက်ကမီးရေပြန်ရနေကြပါပြီ။ဒါပေမဲ့လည်းဖလော်ရီဒါပြည်နယ်တွင်းကလူပေါင်း2000နီးပါးမီးပြန်မရသေးဘူးဆိုပြီးတော့လည်းတာဝန်ရှိသူတွေကပြောပါရယ်။ဖလော်ရီဒါပြည်နယ်တောင်ပိုင်းနဲ့နောက်တောင်ဘက်အရက်တွေမှာတော့မီးပြန်မရသေးဘူးလို့လာမယ့်သတင်းပတ်နောက်ပိုင်းထိမီးပြန်ရမယ့်အလားအလာမရှိဘူးလို့လည်းတာဝန်ရှိသူတွေကပြောဆိုထားကြပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းကမတိမငြိမ်ခြေနေတွေကြောင့်အင်းနီချင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသူတွေထဲခမန်းကြီးကလင်းငယ်2သိန်း4000လောက်ပါဝင်ကြောင်းကုလသမဂ္ဂကပြောဆိုလိုက်ပါတယ်။ဒုက္ခသည်ပေါင်း3သိန်း9000တထောင်လောက်နဲ့60ရာခိုင်နှုန်းလောက်ကလေးတွေဖြစ်ချပြီးဒီထဲက36000လောက်အသက်တစ်နှစ်အရွယ်ဖြစ်ချတဲ့အကြောင်းကုလသမဂ္ဂကလေးငယ်များအရေးပေါ်ရန်ပုံငွေဖွဲ့ UNICEF ဖက်ပြောခွင့်ရသူကကုလသမဂ္ဂရုံးချုပ်ရှိရဂျနီဗာမြို့ကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါ။2019ခုနှစ်စက်တင်ဘာလ15ရက်တောက်ကြနေ့ညပိုင်းနောက်ဆုံးရထားတဲ့မြန်မာနဲ့နိုင်ငံတကာသတင်းအကျဉ်းချုပ်ကိုကိုအောင်လွင်ဦးကြီးညာပေးသွားတာပါဒီညအစီအစဉ်ထုတ်လုပ်ရမှုကကိုရန်နိုင်ဖြစ်ပြီးအတန်ဖတ်အင်ဂျင်နီယာကတော့ Curtis Bynum ဖြစ်ပါတယ်ရှင် VO America တန်ရက်စနေနေ့မနက်ဖက်အစီအစဉ်တွေကိုတော့မြန်မာစံတော်ချိန်မနက်6:00နာရီကနေ9:00နာရီထိလိုင်းဒိုမီတာ32.40-49တို့ကနေတိုက်ရိုက်ဖမ်းယူနိုင်နိုင်ပါတယ် VO ကိုနားဆင်ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်ကျွန်မခွန်မျိုးပါ
This program has come to you from the Voice of America, Washington.